ယောမဩဝရစာအခန်ကြီးတက်အငယ်3မှခုနှစ်လူစားတိအားဖြင့်ဒါဝိအမျိုးဖြစ်တော်မူထသောတေကျင်းမှထမြောက်တော်မူ၍တန်신သောဝိညာဉ်အားဖြင့်တကိုးနှင့်တကွဘုရားသခင်၏သားတော်ထင်ရှားဖြစ်တော်မူသောငါတို့သခင်ယေရှုခရစ်ဒီဟုသောမိမိသားတော်ကိုအကြောင်းပြု၍ဘုရားသခင်သည်ရှေးက မိမိပြော့ဖဲ့များအားဖြင့်တန်신တော်စံစား၌ဂရိထားတော်မူသောအေဝံဂေလိတရားကိုခေါ်စီခြင်းဟာရွေးချယ်ခွဲထား၍တမန်တော်အရာ၌ခံထားတော်ယေရှုခရစ်ဤကျွန်းငါပေါလူသည်ဖျားသခင်ချစ်တော်မူ၍တန်신သူအရာ၌ခံထားတော်ယောမမြို့သူမြို့သားအပေါင်းတို့ကိုကြားလိုက်ပါ၏ တကရင်ယေရှုခရစ်နှင့်ငါတို့အဖဒီဟုသောဘုရားသခင်ထံတော်ကကြီးစုတော်နှင့်ညီတက်ချင်းသည်တဲတို့၌ရှိပါစေသောတကရင်ယေရှုခရစ်၏နာမတော်ကိုအမှီပြု၍လူမျိုးအပေါင်းတို့သည်ယုံကြည်နားထောင်စေခြင်းငှာထိုတကင်ထံ၌ကြီးစုတော်နှင့်တမန်တော်များကငါတို့သည်ခံရကြပြီထိုတကင်ကိုထားတော်မူသော တင်တိ e ု a a um e ့ဒီလေထိုးလူမျိုးတို့၌အပါဝင်ဖြစ်ကြ၏အငယ်၈မှ၁၀တင်တို့ဤယုံကြည်ခြင်းအရာသည်မြေတွင်လုံး၌အနှံ့ပြားကြော်စောသည်ဖြစ်၏တင်တို့အကြောင်းကြောင့်ယေရှုခရစ်အားဖြင့်ငါ၏ဖရားသခင်ဂျေစုတော်ကိုရှေးဥစွာငါချီးမွမ်း၏ငါသည်တင်တို့ကိုမချမ်းမလန့်အောင်မြှင့်၍အစင်မပြတ် သူတောင်းပတနာပြုသည်ဟူသာရိုဤအေဝံဂေလိတရားကိုဟောလေအမှုတော်ကိုစိတ်ဝိညာဉ်တကားငါဆောင်ရွက်၍ငါကိုယ်ွယ်တော့ဘုရားသခင်သည်ငါဤတတ်တေခံဖြစ်တော်မူ၏မကြာမမြင့်မီဘုရားသခင်အလိုတော်အားဖြင့်အဆင်သင့်၍တင်လို့ရှိရတော့ငါလာရတော့အခွင့်တည်ဆုံးတစ်ခုရှိပါမြည်အကြောင်းဆုတောင်းပတနာပြု၏တင်လို့ဒီ မြဲမြံခိုင်ခန့်ပြီအကြောင်းငါသည်တင်တို့၌ဝိညာဉ်စုဂျေဆုတစုံတစ်ခုကိုအပ်ပေးခြင်းငှာတင်တို့ကိုအလွန်တွေ့မြင်ခြင်းပါဤထို့သို့ဆိုသောငါနှင့်တင်တို့သည်ယုံကြည်သောအားဖြင့်အချင်းချင်းအာရတက်တာချင်းတို့ရောက်ကြပြီအကြောင်းကိုဆိုလိုသည်တည်းအငယ်၁၂မှ၁၆ဤကိုယ်တော်ငါသည်အခြားသောတပါးမျိုးတော်တို့တွင်အကျိုးကိုရသည်ကဲ့သို့ တင်တို့တွင်လေအကျိုးဆုံးတစ်ခုကိုရခြင်းကတင်တို့ရှိရသူသွားမိဟုအဖန်ပန်အကြံရှိကြောင်းကိုတင်တို့မတိဘဲနေစေခြင်းကငားအလိုမရှိထို့သို့အကြံရှိတော်လေယခုတိုင်အောင်မြစ်တာသောအကြံရှိ၏ဟေလတလူဖြစ်စေလူရိုင်းဖြစ်စေပညာရှိဖြစ်စေပညာမဲ့ဖြစ်စေလူအမျိုးမျိုးတို့၏ကျွေးသည့်ငား၌တင်လျက်ရှိ၏ တို့ဖြစ်ရင်ငါတက်နေတဲ့မြတ်တိုင်းယောမပြူသားဖြစ်တော်တင်တို့အားအေဝံဂေလိတရားကိုဟောခြင်းကစေတနာစိတ်ရှိ၏ငါဒီခရစ်တော်ဤအေဝံဂေလိတရားကြောင့်ရှဲကြောက်ခြင်းမရှိအကြောင်းမူကားထိုတရားဒီရှေးဥစွာ၌ယုဒလူနောက်၌ဟေလတလူယုံကြည်ထမြတ်သောသူအပေါင်းတို့ကိုကယ်တင်စေသောဘုရားသခင်ဤတကူတော်ဖြစ်၏အဘေဒု ဖြစ်တည်းဟုမူကဖြောက်မှတ်တော်သူသည်ယုံကြည်ခြင်းအပြင်အသက်ရှင်လိမ့်မည်ဟုကျမ်းစာလာသည်နှင့်အညီယုံက <laughs> ြည်ခြင်း၌တည်သောဗျာန်သခင်၏ဖြောက်မှတ်ခြင်းတရားသည်ယုံကြည်ခြင်းအဖို့လုံငံအေဝံဂေလိတရားအပြင်သင်ရှားလက်ရှိ၏အငယ်၁၈မှ၂၃တမန်တရားကိုအာဒမ်ဖြင့်ဇီတာနှိမ့်ဆက်တော် သူတို့ပြုတ်တတ်သောဖရာမဲ့နေခြင်းမှုတရားကိုလွန်ကျူးခြင်းအမှုအမျိုးမျိုးတို့တစ်ဖြင့်၌ဘုရားသခင်ဤအမျက်တော်သည်ကောင်းကင်မှထင်ရှားလေရှိ၏။ဘဲเจ้าနီးဟုမူကားတိအပ်သောဘုရားသခင်အကြောင်းရာတို့သည်သူတို့တွင်ထင်ရှားလေရှိ၏။ဘုရားသခင်သည်သူတို့အားပြတော်မူပြီးအဘဲတို့နီးဟုမူကားဖန်ဆင်းတော်မူသောအရာများကိုထောက်ရှုသည်ဖြင့်ထာဝရတကူတော်နှင့် ကောင်းရအဖြစ်တော်ဒီဟုသောမြဲ့မြေမရသောဘုရားသခင်ဤအရာတို့သည်ကဘာတီတိကာလာမဆရွေထင်ရှားလေရှိကြ၏ထို့ကြောင့်သူတို့သည်ကိုအပြစ်ကိုမဖုံးနိုင်ရအเจ้าမူကားထို့သူတို့သည်ဘုရားသခင်ကိုတိလိရပင်ဘုရားသခင်ကိုချီးမွမ်းတင်သည့်အတန်းမချီးမွမ်းကျေးဇူးတော်ကိုလည်းမတိမမှန့်အချီနီးတွေးဆခြင်း တတိယရှိသောစိတ်နှလုံးမိုက်မဲခြင်းတို့ယောက်ကြီပညာရှိအောင်ဆောင်လေနှင့်လူမိုက်အရာ၌တည်ကြသည့်ဖြစ်၍မဖောက်ပြန်မပျက်စီးနိုင်သောဘုရားသခင်၏ဂုဏ်တော်ကိုပယ်လျက်ဖောက်ပြန်ပျက်စီးတတ်သောလူ၏ရုပ်တုတားငဲ့အဆရှိသောတွားတတ်သောတရိစံ၏ရုပ်တုကိုဘုရားသခင်အရာ၌ကြီးမြောက်ကြ၏အငြင်းစစ်လေ5 30နှစ် ထိုကြောင့်သူတို့သည်မိမိတို့ကိုယ်ကာယဤအထရေကိုအချင်းချင်းရှုံ့ချမိကြသောဘုရားသခင်သည်သူတို့ကိုသူတို့ဤကိလေသာစိတ်ညူခြင်းလက်တို့အနိုင်တော်မူ၏သူတို့သည်မှန်သောဘုရားသခင်အရာ၌အမှားကိုထားလျက်ဖန်ဆင်းတတ်သောသခင်ကိုပယ်၍ဖန်ဆင်းအပ်သောအရာကိုဝတ်ပြုကို껠တော်သူဖြစ်ကြ၏ထိုသခင်သည်ထာဝရမင်္ဂလာရှိတော်မူ၏ အာမင်သူတို့ပြကြတော့ကြောင့်ဘုရားသခင်သည်သူတို့ကိုရှက်ကြောက်ဖွယ်သောကြိလေသာလက်တို့အလိုက်တော်မူ၏အဘဲတို့နီဟုမူကမိမ္မာတို့သည်ပဂတိထုံးစံကိုစွန့်၍ပဂတိနှင့်ဆန့်ကျင်ဘက်ထုံးစံကိုလိုက်ကြ၏ထို့သူယောက်ျားတို့သည်လည်းမိမ္မာနှင့်ဆက်ဆံခြင်းပဂတိထုံးစံကိုစွန့်၍အချင်းချင်းကြိလေသာစိတ်ပူလောင်သဖြင့်ရှက်ကြောက်ဖွယ်သောအမှုကို ယောက်ျားချင်းပြုလျှင်မိမိတို့မှားယွင်းခြင်းနှင့်လျောက်မိမိတို့အပြစ်ဒဏ်ကိုခံရကြ၏ထို့သူတို့သည်ဘုရားသခင်ကိုမတိမမှတ်လိုသည့်ဖြစ်၍မလျောက်ပတ်သောအမှုကိုပြုเสียမီအကြောင်းဘုရားသခင်သည်သူတို့ကိုမောဟလက်တော့အလိုက်တော်မူသည်နှင့်အညီသူတို့သည်အလုံးစုံသောအာရမချင်းချင်းမတရားသောမေထုံကိုပြုခြင်းစွညှစ်ခြင်း လောဘလွန်ကျူးခြင်းမနာလိုခြင်းညူဆူခြင်းလူအတက်ကိုတတ်ခြင်းရန်တွေ့ခြင်းလှဲ့ပြားခြင်းသူတစ်ပါးကိုမြင်ပြင်းခြင်းတို့နှင့်ပြေစုံသောသူချောဆာသောသူဆဲရေးသောသူဘုရားသခင်ကိုမုံသောသူကြမ်းတမ်းသောသူမာနထောင်လွှားသောသူဝါချွာသောသူမတက်ကောင်းသောအတက်ကိုစီရင်သောသူမိဘစကားကိုနားမထောင်သောသူတတိမရှိသောသူ သစ္စာပြတ်သောသူမိဘသားမယားဆသည့်တို့ကိုမချစ်သောသူရညာထားသောသူတဏှခြင်းဂုဏ်န်စိတ်မရှိသောသူဖြစ်ကြ၏ထိုတို့ကျင့်သောသူတို့သည်တေပြစ်ကိုခံတိုက်သည်ဟုဘ야သခင်စည်းရင်တော်မူเจ้าကိုထိုသူတို့သည်တိလိယပင်ကိုယ်တိုင်ကျင့်သည့်အာမကထိုတို့ကျင့်သောသူတို့၌အာရဝမ်းမြောက်ကြ၏ယောမောရစကန်ညိနီအငယ်တမ ဆက်တီတူရပါကူစစ်ကြောစီရင်တတ်တော်သူတင်းဒီကိုအပြစ်ကိုမဖုံးနိုင်ရကြောမူကားတင်းဒီစစ်ကြောစီရင်တော်အမှုကိုပင်ကိုယ်တိုင်ပြုသည့်ဖြစ်၍တူရပါကူစစ်ကြောစီရင်တည်၍ကိုအပြစ်ရှိကြောင်းကိုစီရင်ဆုံးဖြတ်ရရောက်ဤဘုရားသခင်သည်ထိုတို့ပြုတော်သူတို့ကိုစီရင်တော်မူခြင်းအရာသည်တမန်တော်ယာနေ့ညီဒီကိုငါတို့တိကြ၏ တို့တို့တို့အမှုကိုကိုယ်တိုင်ပြုလှဲ့ပင်သူတစ်ပါးပြုသည့်ကိုစစ်ကြောစီရင်တော်မူသည်တင်ဒီဖျံတခင်စီသောမူချင်းနှင့်လွတ်မြီဟုထင်မှတ်တော်လောဘုရားသခင်ဤကျေစုတော်သည်တင့်ကိုနောင်တလန်းသို့သွေးဆောင်သည်ကိုမတိမမှတ်ပေကျွဲဝတ်စွာဂျေစုပြုတော်မူခြင်းတီးခံတော်မူခြင်းစိတ်ရှိတော်မူခြင်းတို့ကိုမခီမမျက်ပြုတော်လိုထိုတို့ပြုလျှင်စိတ်ໄຂမာ၍ နောင်တမရသည်နှင့်အည်ဒောဒနှင့်ဒီဟုသောဘုရားသခင်၏တရားတော်ထေရှားတော်၄၌ကိုခံစီရပုအမြတ်ဒောဒကိုစီးပူးတော आ, ်ဘုရားသခင်သည်လူအတိအတိတို့အားမိမိတို့အကျင့်နှင့်အလျောက်အကျိုးအပြစ်ကိုဆက်ပီးတော်မူလတံ။ကောင်းသောအကျင့်ကိုအမဲကျင့်၍ဘုံတူလီကို၎င်းမဖောက်ပြန်သောဇာတိကို၎င်းရှာတော်သူတို့အားသာဝရအသက်ကို ပြေရမူလတံယင်းဆန်သောသဘောရှိပြီတမာတယာဂုနာမထောင်ပေမတရားသည်ဖြင့်ကျင့်သောသူတို့ကပြင်းစွာသောဒေါသအမျက်ထွက်တော်မူလတံရှေးဥစွာ၌ယူဒလူနောက်၌ဟေလတလူဆိုညေသောအမှုကိုပြုသောသူရှိသည်များတို့သည်ကြီးစွာသောဆင်းရဲဒုက္ခဝေဒနာကိုခံရကြလတံရှေးဥစွာ၌ယူဒလူနောက်၌ဟေလတလူ ကောင်းသောအကျင့်ကိုကျင့်သောသူရှိသမျှတို့သည်ဘုံတရေချမ်းသာကိုခံစားရကြတတ်ံဘုရားသခင်သည်အဘယ်သူဤမျက်နာကိုမျှမှတ်တော်မမူ။အင်္ဂိ7မှ26ပညာတရားကိုမသိဘဲပြမှားသောသူတို့သည်ပညာတရားမဲ့ပျက်စီးခြင်းသို့ရောက်ကြလိမ့်မည်။ဖြင့်ညာတရားကိုသိလျက်ပင် ပြမှားသောသူတို့သည်ဉာဏ်တရား၏စီရင်ခြင်းကိုခံရကြလိမ့်မည်။အเจ้าမူကားတရားနာသောသူသည်ဗျာဒခင်ရှိ၌ဖြောက်မတည်မဟုတ်။တရားကိုကျင့်သောသူသာလျှင်ဖြောက်မရာတို့ရောက်လိမ့်မည်။သာသနာပလူတို့သည်ဉာဏ်တရားတော်ကိုမသိပဲ။ကိုအလိုလျောက်တရားတော်ကိုကျင့်သောအခါသူတို့သည်ဉာဏ်တရားတော်ကိုမသိပဲ။ကိုကျင့်တရားကိုအမှီပြုသည်ဖြင့်လည်းကောင်း ကုကုကူတည်သောစိတ်နှလုံးသည်တက်တည်ခံသည်ဖြစ်၎င်းအချင်းချင်းဆွေးနွေးဆင်ကျင်၍အပြစ်တင်လျက်လှုတ်လျက်နေသည်ဖြစ်၎င်းမိမိတို့စိတ်နှလုံးထဲ၌မှတ်သားသောတရားဤအကျိုးကိုထင်ရှားစွာပြကြ၏ငါဟေါ်ပြောသောအေးဝံဂလိတရားအတိုင်းဘုရားသခင်သည်ယေရှုခရစ်အားဖြင့်လူတို့ဤမထင်ရှားသောအမှုအရာတို့ကိုစစ်ကြောစီရင်တုံးမှုတို့နေ့၌ထိုတို့စီရင်တုံးမှုလတံ အငယ်၁ခုနှင့်မှာ၂၄တင်ဒီယုဒာလူဟုသမုတ်ခြင်းကိုခံတော်သူ၊ပြဉ္ညာတရားတို့ကိုကိုးစားတော်သူ၊ပရဟိတခင်ကိုအမိပြု၍ဝါကြွားတော်သူ၊အလိုတော်ကိုတည်တော်သူ၊ပြဉ္ညာတရားတို့ကိုလက်ချက်သဖြင့်ရှားနာတော်အရာတို့ကိုပိုင်းခြားတတ်တော်သူဖြစ်သည်နှင့်လူကန်းတို့အားလမ်းပြတော်သူ၊မှောင်မိုက်၌နေတော်သူတို့ကိုလင်းစေတော်သူ၊လူမိုက်တို့ကိုဆုံးမတတ်တော်သူ သူငယ်တို့ကိုหนีပေသောသူပြဉ ्ञ တရားတော်အဖျင်ပညာကို၎င်းတမာတရားကို၎င်းရိပ်မိသောသူဖြစ်သည်ဟု၍ကိုကိုထင်မှတ်တတ်သည်မှန်လျင်သူတစ်ပါးကိုဆုံမလျက်ပင်ကိုကိုမဆုံမတတ်တော့သူဥစ္စာကိုမခိုးနိုင်ဟုတရားဟောလျက်ပင်ကိုတိုင်းခိုးတော့လို့သူမယားကိုမပြစ်မနိုင်ဟုဆိုလျက်ပင်ကိုတိုင်းပြစ်မားတော့လို့ရုပ်တုကိုဆက်စုပ်ယွန်ရှားလျက်ပင် ဘိမှန်တော်ကိုလူယူဖြစ်စည်းသလိုပြဉ္ဉဏ်တရားတို့ကိုအမိပြွ့၍ဝါချွားလျက်ပင်ထိုတရားကိုလွန်ကျူး၍ဘုရားသခင်ဤဂုံတရီတို့ကိုရှုံ့ချသလိုအကြောင်းမူကားစံစာ၌လာဒီနှင့်ညီတဘာမျိုးသားတို့သည်တင်တို့အချင်းကိုထောက်၍ဘုရားသခင်ဤနာမတို့ကိုကဲ့ရဲ့တတ်ကြ၏အငယ်၂၅မှ၂၆ တန်ဒီပြညာတရားကိုချင်းလှင်အရေပြားလိချင်းအဖြစ်အကျိုးရှိဤပြညာတရားကိုလွန်ကျူးလှင်တင်းဤအရေပြားလိချင်းသည်အရေပြားမလီပဲဖြစ်ပြန်ဤထိုမှနပါအရေပြားလိချင်းကိုမခံသောသူသည်တရား၌ပါသောပြည့်ညတ်သူကိုဆောင်းရှောက်လင်ထိုသူ၏အရေပြားမလီပဲအဖြစ်ကိုအရေပြားလိချင်းအဖြစ်ကဲ့သို့မှတ်ရသည်မဟုတ်လောအရေပြားလိချင်းကိုမခံသောသူသည်လေကိုလိုလျော ပိညာတရားကိုကျင့်ရင်စံစာနဲ့အရေပြားလီချင်းရှိလျက်ပင်ပိညာတရားကိုလွန်ကျူးသောတင်ကိုတရားတွေ့ပေအရှုံးခံစေမည်မဟုတ်လောအကျော်မူကားအပြင်းအားဖြင့်သာယူဒာလူဖြစ်တော်တူသည်ယူဒာလူမှန်မဟုတ်အပြင်းအားဖြင့်သာကိုယ်အသား၌အရေပြားလီချင်းသည်အရေပြားလီချင်းအမှန်မဟုတ်အတွင်အားဖြင့် ယူဒလူဖြစ်တော်သူသည်ယူဒလူမှန်၏အေးပြားလိချင်းလေကျန်းထောင်းတရားအဖျင်မဟုတ်ပေဝိညာဉ်တော်တရားအဖျင်စိတ်နှလုံးနှင့်ဆက်ဆိုင်၏ထို့သောအေးပြားလိချင်းကိုခံတော်သူ၏အချီးမွှန်းသည်လူအလိုနှင့်မဆိုင်ဖျားသခင်အလိုတော်နှင့်ဆိုင်သည်။ယောမအောဗရာစာအကန်ကြီး၃အငယ်၁မှ၁၀ သောသောဖြစ်ရင်ယူဒလူသည်အဘဲသောသားတနီအယေပြားလိချင်းအဖြင့်အဘဲအချိုးရှိသည်တည်းအထွေထွေသောအချိုးများစွာရှိ၏သူမြတ်သောအချိုးဟုမူကားအယေပြားလိချင်းကိုခံသောယူဒတို့သည်ဘုရားသခင်၏ဗျာဒိတ်တော်များကိုခံရကြ၏သူတို့တွင်အချို့မယုံတော်လဲအဘဲဆူပွေရှိသည်တည်းသူတို့မယုံမဲနေခြင်းအရာသည်ဘုရားသခင်၏တိศ္ဆာတော်ကိုဖြစ်နိုင်တော် မဖြစ်နိုင်ရာတို့ဖြစ်၍မိမ့်တော်မူချက်တီဖြောင်းပါ၏တရားစီရင်သောအခါအောင်မြင်တော်မူဤဟုကျန်းစာ၌လာဒီနေညီလူခတ်သိန်းတို့သည်တစ္စာပြတ်တော်လေဘုရားသခင်ဤတစ္စာတော်သည်တည်စေတည်းငါတို့ဤမတရားသောအမှုသည်ဘုရားသခင်ဤဖြောင်းမတ်ခြင်းတရားတော်ကိုထင်ရှားစေလျင်အဘ ेद ုဆိုရသည်နိဘုရားသခင်သည်ဒံပေးတော်မူလျင်မတရားသောအမှုကိုပြုတော်မူတော်လို သူတို့သို့သောလူသောအတိုင်းငါစုတည်းထို့တို့မဟုတ်ရဟုတ်ရင်လောကသားတို့ကိုအပေတို့စစ်ကြစည်ရင်တော်မူမီနီထိုမှာလဘငါသည်တစ္စာပြတ်တော်အဖျင်းဘယံသခင်တစ္စာတော်ဒီဂုံတရတော်ကိုတိုးပွားစေရင်ငါကိုအပြစ်ရှိတော်သူကဲ့တို့အပေကြောင့်စည်ရင်ဒေတနီဟူ၍မိပြန်လင်ကောင်းသောအကျိုးရှိစေခြင်းဟာမကောင်းသောအကျင့်ကိုကျင့်ကြကုန်အဟံဟု လူအချို့တို့သည်ငါတို့ကိုကဲ့ရဲ့လေငါတို့စကားကိုပြန်ပြောသည်အတိုင်းဆိုဥမီလောသူတို့သို့သူတို့တို့ဒီကိုအပြစ်တံကိုခံတိုက်ကြဤအငြေကူမနဆဲသူတို့ဖြစ်လေအဘေတို့နီငါတို့သည်မြတ်တော်ဟုမေးပြန်တော်အနှင်းမမြတ်အကြောင်းမူကားယူရလူဟေလတလူအပေါင်းတို့သည်အပြစ်ရှိကြသောကိုအထက်က ပြခဲ့ပြီကျမ်းစာလာディガンထောက်မှတ်တော်သူမရှိတိောက်မြတ်မရှိနားလေတော်သူမရှိဖျားသခင်ကိုရှာတော်သူမရှိလူအပေါင်းတို့ဒီလံလွဲကြပြီတင်ยีတင်ညွတီအတုံးမရတော်သူဖြစ်ကြပြီကောင်းတော်အချင်းကိုကျင်တော်သူမရှိတိောက်မြတ်မရှိသူတို့ဤလေချောင်းဒီဖွင့်ထားသောတင်းကြိုင်းတွင်ဖြစ်၏သူတို့ဒီရှာနှဲ့လှဲ့စားတတ်ကြ၏ သူတို့နှုတ်ခမ်း theme မွေဆူအစိတ်တောက်ရှိ၏သူတို့နှုတ်ဒီကျိန်သေးသောစကားကြံတန်သောစကားနှစ်ပြေဝ၏သူတို့ခြေဒီလူအသက်ကိုတက်ခြင်းခံလိမြဲ၏သူတို့သွေးရလန်း၌ပျက်စီးခြင်းဒုက္ခဆင်းရဲခြင်းရှိ၏ချမ်းသာလန်းကိုသူတို့မတိကြဘယားသိခင်ကိုကြောက်ရရသောအကြောင်းဒီသူတို့မျက်စိ၌မထင်ဟုကြံစာလာတည်း ပိညာတရား၌ပါဒမြသောစကားတို့သည်ပိညာတရားကိုခံသောသူတို့နှင့်ဆတ်ဆိုင်သည်ကိုငါတို့သိကြ၏ထို့သောဖြင့်လောကီတားအပေါင်းတို့သည်စကားတခုံးကိုမျှမပြောနိုင်ဘဲဘုရားသခင်ရှေ့တော်၌အပြစ်တင်တော်မူဖြစ်ကြ၏ထို့သောပိညာတရားသည်ဒုစရအပြစ်ကိုသင်္ရှားစေသည်ဖြစ်သောကြောင့်ပိညာတရား၏အကျင့်အာဖြင့်ဘုရားသခင်ရှေ့တော်၌အဘဲသူမျှဖြောက်မရသူမရောက်ရ အငယ်၂၄မှ၂၆ယကုမူကားပြဉ္ညတ္တိကျမ်းနှင့်အနာဂတ္တိကျမ်းတို့သည်တတ်သိခန္တီနှင့်ယीပြဉ္ညတ္တ ्याने မဆတ်ဆိုင်သောဗျာဒိတ်ခင်၏ဖြောက်မတ်ခြင်းတရားသည်ဟုသောယေရှုခရစ်ကိုယုံကြည်ခြင်းအပြင်ယုံကြည်သောသူအပေါင်းတို့အဖို့ဖြစ်၍ထိုသူအပေါင်းတို့အပေါ်သို့ရောက်သောဗျာဒိတ်ခင်၏ဖြောက်မတ်ခြင်းတရားသည်ထင်ရှားခဲ့ပြီခြားနာလျင်အလင်းမရှိအပေเจ้าဤဟုမူကား လူအပေါင်းတို့သည်ဒူးဆိုက်ကိုပြ၍ဘုရားသခင်ရှိတော်၌အတရည်ပြကြပြီယေရှုခရစ်ရွေးနှုတ်တော်မူသောအားဖြင့်အဖို့ကိုမပေးဘဲဘုရားသခင်၏ဤကျေးဇူးတော်ကြောင့်ဖြောင့်မရသူရောက်ရကြ၏ဘုရားသခင်သည်တီးခံတော်မူ၍လုံ개ပြီးသောဒူးဆိုက်အပြည့်များကိုမှတ်တော်မူရာတွင်ဖြောင့်မခြင်းတရားတော်ကိုထင်ရှားစေခြင်းငှါ၎င်း ယကုကာလာ၌ဖျောက်မခြင်းတရားတော်ကိုထင်ရှားစေ၍ယေရှုကိုယုံကြည်သောသူတို့၏အပြစ်ကိုလွတ်တော်မူသောလေတရားသဖြင့်ပြည့်တော်မူခြင်းငှာ၎င်းယေရှုခရစ်၏အသွေးတော်ကိုယုံကြည်ခြင်းအားဖြင့်ထိုခရစ်တော်ကိုအပြစ်ဖြေစေအောင်ဖြစ်စေခြင်းငှာခန့်ထားတော်မူပြီအငယ်၂၉မှ31တို့ဖြစ်ရင်ဝါကျွာစီရာအကြောင်းကား အဘေဒူနီဟုမေတော်ဝါချစွာအကြောင်းကိုပယ်ပြီးအဘေတရားအဖျင်ပယ်သည်နီအကျင့်တရားအဖျင်ပယ်သလိုအကျင့်တရားအဖျင်ပယ်သည်မဟုတ်ယုံကြည်ခြင်းတရားအဖျင်ပယ်ပြီးထို့ကြောင့်လူမိဒီကပြိညာတရားဤအကျင့်မရှိဘဲယုံကြည်ခြင်းအဖျင်ဖြောက်မရာတို့ရောက်တတ်သည်ဟုယူရ၏ဖျားသခင်သည်ယူဒလူတို့ဤဖျားသာဖြစ်တော်မူသလို တဘာအမျိုးသားတို့ဤဖျားဖြစ်တော်မူသည်မဟုတ်လောဟုတ်ပေဤတဘာအမျိုးသားတို့ဤဖျားလည်းဖြစ်တော်မူဤအကြောင်းမူကားအရေပြားလီးချင်းကိုခံတော်သူနှင့်မခံတော်သူနှုတ်ဦးကိုယုံကြည်ခြင်းအားဖြင့်ဖြောက်မရ၌တည်ဆေတော်မူသောဖျားသခင်တဆူသည်ရှိတော်မူဤတို့ဖြစ်လျှင်ယုံကြည်ခြင်းအားဖြင့်ငါတို့သည်ဉာဏ်တရားကိုပေကြသလောအလင်းမပေတာ၍ ဒီစီကြည်ြောမဩရစာခာကြီးလီအငဲ့တ္ထမရှိထိုတို့ဖြစ်ရင်ငါတို့အဖအာပြဟန်ဒီဇာတိပဂိရိအဖင့်အဘဲအချိုးကိုရဒဏီအာပြဟန်ဒီအကျင့်အဖင့်ဖြောင်းမရာတို့ရောက်တီမှန်လင်ဝါချွားเสียအကြောင်းရှိဤဘုရားသခင်ရှိတော်၌ထိုတို့မဟုတ်ကျမ်းစာ၌အဘဲတို့လာဒဏီ အဘိဟံဒီဖိယသခင်ကိုယုံကြည်သည်ဖြစ်၍သူဤယုံကြည်ခြင်းကိုဖြောက်မတ်ခြင်းကဲ့သို့မှတ်တော်မူ၏အကျင့်ရှိသောသူမည်သည့်ကကျေးဇူးအာဖြင့်အကျိုးကိုခံရသည်မဟုတ်ခံတိုက်သောအားဖြင့်ခံရ၏အကျင့်မရှိသောသူမည်သည့်ကမတရားသောသူဤအပြစ်ကိုဖြေသောသူကိုယုံကြည်ရင်သူဤယုံကြည်ခြင်းကိုဖြောက်မတ်ခြင်းကဲ့သို့မှတ်လျက်ရှိ၏ထို့သူဖိယသခင်သည်အကျင့်ကိုမထောက်ဘဲเสียရ ပေရမှုသောဖြောင် um းမှချင်းကိုရသောသူဤမင်္ဂလာကိုဓာဝိတ္တိရှိမှ့၍ဆို दी ကအပြစ်မှလွတ်ခြင်းဒုစရအပြစ်ကိုဖုံးအုပ်ခြင်းတို့ရောက်သောသူတို့ဒီမင်္ဂလာရှိကြ၏သာဝရဗျာအပြစ်တင်မှုခြင်းနှင့်လွတ်တော်သူဒီမင်္ဂလာရှိ၏ဟုပြောဆိုတည်းအငြေကုမစနေအေဗျာတိချင်းကိုခံတော်သူတို့ဒါလင်ထိုမင်္ဂလာကိုရကြတော်လို သောမုအရေပြားလီးချင်းကိုမခန့်တော်လူတို့သည်လေရကြသတောအပေเจ้าမေတ္တိဟုမူကယုံကြည်ချင်းကိုအာဘေဟံ၌ဖြောက်မှတ်ခြင်းကဲ့သို့မှတ်တိဟုဆိုကြ၏ထို့သောဆိုသောအပေတို့မှတ်တနီအရေပြားလီးချင်းကိုခံပြင်းမှမှတ်တလောမခန့်မီမှတ်တလောခံပြင်းမှမှတ်တိမဟုတ်မခန့်မီမှတ်တတိ ဧရဗျလီချင်းကိုမခံဘဲယုံကြည်သောသူတို့သည်ဖြောင့်မတ်ချေရှိသည်ဟုမှတ်เสียအကြောင်းရှိစေခြင်းငှာငါတို့အဖအာပြဟံသည်ထိုသူအပေါင်းတို့၏အဖအဖြစ်အပ်သောငှာ၎င်းဧရဗျလီချင်းကိုခံတီတမကငါတို့အဖအာပြဟံသည်ဧရဗျလီချင်းကိုမခံမီရှိသောယုံကြည်ခြင်းလမ်းတို့လိုက်သောသူတို့၏အဖဖြစ်အပ်သောငှာ၎င်းအာပြဟံသည်ဧရဗျလီချင်းကိုမခံမီရှိသောယုံကြည်ခြင်းဤ ပြောက်မတ်ခြင်းသတိရှိဖို့အရေးပြလေးခြင်းလက္ခဏာကိုခံရသည်အငရသတုမှ28ထိုမှ၎င်းဒီလောကကိုအမွေခံစီမိဟုဂရီတော်ကိုအာပဟံမှဆသောသူဤအမျိုးအွယ်တို့သည်ပြဉ္ညာတရားအဖျင်းရကြသည်မဟုတ်ယုံကြည်ခြင်းဤပြောက်မတ်ခြင်းအဖျင်းရကြ၏အကြောင်းမူကား ပဉ္စဉ္ဇတျာနိဆိုင်သောသူတို့သည်အမွေခံဖြစ်သည်မှန်လင်ယုံကြည်ခြင်းတရားကိုပယ်ပြီးဂရိဒေါ်လေအချီးနှီးဖြစ်၏ပြဉ္စဉ္ဇတျာသည့်ကအမျက်ဒေါသနှင့်စဆန့်၏ပြဉ္စဉ္ဇတျာမရှိလျှင်လွန်ကျူးခြင်းအပြစ်မရှိထို့ကြောင့်ဂရိဒေါ်သည်ပြဉ္စဉ္ဇတျာနှင့်ဆိုင်သောအမျိုးအနွယ်တို့၌ပြည့်စုံသည်တမကအာပြဟံ၏ယုံကြည်ခြင်းတရားနှင့်ဆိုင်သောသူတို့၌ပြည့်စုံလေ အံဘိဟာဤအမျိုးအနွယ်ပေါင်းတို့၌ပြည့်စုံပြီးအကြောင်းကျေစုသောကြောင့်ဖြောင့်မရသည့်ရောက်စေခြင်းကယုံကြည်ခြင်းတရားကိုယ်သာအမိပြု၍ရောက်နိုင်၏။ငါသည်တင့်ကိုလူမျိုးအများတို့၏အဖဖြစ်စေ၏ဟုကြံစား၌လာဒီနိညီထိုအာဘေဟန်ဒီကတေလွန်သောသူတို့ကိုရှင်းစေတော်မူထသောမဖြစ်သေးသောအရာတို့ကိုဖြစ်သောအရာကဲ့သို့မှားထားတော်မူသောဘုရားသခင်ကြီးဟုသော ကိုယ်တိုင်ယုံကြည်သောဗျာဒခင်ရှိတော်၌ခတ်သိမ့်သောငါတို့ဤအဖဖြစ်တည်း။တန်ငယ်28မှ29ဒီအမျိုးຫນွေသည်ထိုတို့ဖြစ်လိမ့်မည်ဟုသောဗျာဒိတ်တော်တိုင်မိမိသည်လူမျိုးအများတို့၏အဖဖြစ်မည်ဟုမျှော်လင့်စီအကြောင်းမရှိဘဲရုံကြည်၍မျှော်လင့်လေ၏။ယုံကြည်အားကြီးသည့်ဖြစ်၍မိမိအသက်သည် အနှစ်တည်ရာလို့ရှိသည်ဖြင့်မိမိကိုယ်သည်အတေကဲသို့ရှိချောင်းွယ်၎င်းမိမိခင်မွန်းဆာရာအီဝမ်းသည်တေချောင်းွယ်၎င်းမအောင်မီယုံမာသောစိတ်နှင့်ခြင်း၍ဘုရားသခင်ဂရည်တော်ကိုတွေးတောခြင်းမရှိယုံကြည်အာကြီးသည်ဖြင့်ဘုရားသခင်ကိုချီးမွမ်း၍ဂရည်ထားတော်မူသောသူသည်ဂရည်တော်အတိုင်းတန်နိုင်တော်မူသည်ကိုစိတ်ဆွဲလန်းလေ၏ထို့ကြောင့်သူ၏ယုံကြည်ခြင်းကို တူဤဖြောင်းမှတ်ခြင်းကဲ့သို့မှတ်တော်မူ၏။အင္င္းနဲ့ဆနဲ့325ထိုတို့မှတ်တော်မူသည်ဟုအပြဟံအချိုးကိုသာကြမ်းစာ၌ရေးထားသည်မဟုတ်။ငါတို့အချိုးလူငါရေးထားသည်ဤငါတို့သခင်ယေရှုကိုတည်ခြင်းမှထားမြောက်စေတော်မူသောသူကိုငါတို့သည်ယုံကြည်လင်ထိုယုံကြည်ခြင်းကိုငါတို့ဤဖြောင်းမှတ်ခြင်းခုမှတ်တော်မူလက်တံ။ သူတို့ကရင်ယေရှုသည်ငါတို့အပြစ်ကြောင့်အနှံချင်းကိုခံတော်မူ၏ငါတို့သည်ဖြောင့်မရသူရောက်မိအကြောင်းထမ်းမြောက်တော်မူ၏ယောမအောရာစာအခန်းကြီး၅အငယ်၁၇ထိုကြောင့်ငါတို့သည်ယုံကြည်ခြင်းရှိ၍ဖြောင့်မရသူရောက်ရင်ငါတို့သည်ခင်ယေရှုခရစ်အားဖြင့်ဘုရားသခင်ရှိတော်၌ညီတချင်းကိုခံစားကြ၏ သူကျေဆွတော်ကိုခံစားရသည့်အကြောင်းမှယုံကြည်ခြင်းရှိ၍ထိုသခင်အာဖြင့်သာခံစားသောအခွင့်ကိုရကြ၏ဒို့ဖြစ်၍ဘုရားသခင်ဤဘုံတော်ကိုမျှော်လင့်၍ဝါကြွားဝမ်းမြောက်ခြင်းရှိကြ၏ထိုမြမကဒုက္ခဆင်းရဲခြင်းကိုခံ၍ဝါကြွားဝမ်းမြောက်ခြင်းရှိကြ၏အကြောင်းမူကားဒုက္ခဆင်းရဲခြင်းသည်တိခံခြင်းကိုပြုစုတတ်၏တိခံခြင်းသည်လေ တတေသင်္ရှားခြင်းဂုပြုစုတတ်၏တတေသင်္ရှားခြင်းတိလေမျောလင့်ခြင်းဂုပြုစုတတ်၏ထိုမျောလင့်ခြင်းသည်ရှက်ကြောက်เสียအကြောင်းနှင့်ကင်းလွီအဘဲကြောင့်နိဟုမူကားငါတို့အားပေးတော်မူသောတန်ရှင်သောဝိညာဉ်တော်သည်ဖယားတခင်၏မေတ္တာတော်ကိုငါတို့စိတ်နှလုံးတည်းသို့ညွံ့လောင်းတော်မူ၏ငါတို့သည်အကျိုး내ရှိစဉ်တွင်အချိန်တန်မှ ခရစ်တော်ဒီမတိရတော်သူတို့အတွက်ကြောင့်အသေးခံတော်မူ၏ဖြောင့်မတော်သူအတွက်ကြောင့်အသေးခံမိသူရှိခဲ့၏သူတို့ကောင်းအတွက်ကြောင့်အသေးခံဝံ့တော်သူရှိကောင်းရှိလိမ့်မည်မှန်စေတော့ငါတို့ဒီအပြစ်ရှိခြင်းပင်ခရစ်တော်ဒီငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဘုရားသခင်ဒီငါတို့ကိုအပြေအမြလောက်ချစ်တော်မူသည်ကိုငါတို့အားထင်ရှားစွာပြတော်မူ၏တို့ဖြစ်၍ယခုတွင် အတွေ့အရာဖြင့်ဖြောင့်မရာသူရောက်ပြီးမှသိုးသိခင်အဖြစ်အပြင့်ငယ်မှကဲချွတ်တော်မူခြင်းတို့ရောက်မိဟုတာ၍မျှော်လင့်เสียရှိ၏အကြောင်းမူကားရန်သူဖြစ်လျက်ပင်ဘုရားသိခင်ဤတာသို့အသေးခံတော်မူခြင်းအဖြစ်ငါတို့သည်ဘုရားသိခင်နှင့်မိတ္တဟာယဖွဲ့ခြင်းကျေးဇူးတော်ကိုခံရသည်မှန်လျင်မိတ္တဟာယဖွဲ့ပြီးမှအတဲတော်အဖြစ်ကဲတည်တော်မူခြင်းတို့ ယုံကြည်မှုတာ၍မျိုးလင်းเสียရှိဤထိုမြတ်မကငါတို့တခင်ယေရှုခရစ်အားဖြင့်မေတ္တာဟာယဖွဲ့ရဂျေစုကိုယခုခံပြည်လင်ထိုတခင်အားဖြင့်ဘုရားတခင်၌ဝါကြွားဝမ်းမြောက်ချင်းရှိကြဤအငယ်7နှစ်မှ74ဤအကြောင်းယာဟုမူကအပြစ်တရားသည်တယောက်တော်သူအားဖြင့် ဤလောကသို့ဝင်၍အပြစ်တရားအဖြစ်တည်ခြင်းတရားဝင်တည်မည်။လူအပေါင်းတို့သည်အပြစ်ရှိသောကြောင့်တည်ခြင်းတို့ရောက်ရကြ၏။ပညာတရားကိုမထမ်းမိတိုင်းအောင်ဤလောက၌အပြစ်ရှိ၏။အဘယ်ပညာတရားမျှမရှိလျှင်အပြစ်ရှိသည်ဟုမှတ်เสียမရှိ။သို့တော်လည်းအာဒံလက်ထက်မှစ၍မောရှေလက်ထက်တိုင်အောင်တည်ခြင်းတရားသည်အစိုးရ၏။ အာရန်ပြစ်မှားသည့်ဤသူမပြစ်မှားသောသူတို့ကိုပင်အစူရဤထိုအာရန်ဒီနောက်လလတ်တ်သောသူဤပုံပမာဖြစ်သည်ဒီအငယ်5မှ23တို့တော်လေပြစ်မှားခြင်းတဘောနှင့်ဂျေစုတော်တဘောမတူအကြောင်းမူကားလူတယောက်တိပြစ်မှားသောအားဖြင့်လူများတို့သည်တည်ခြင်းတို့ရောက်ကြဤတယောက်တောသူသည်ဟူသောယေရှုခရစ်အားဖြင့် ယာဒခင်ဤဂျေစုတော်နှင့်ဂျေစုတော်ဤအကျိုးသည်လူများတို့၌တာ၍ကြယ်ဝပြေဆုံး၏သို့မှရပါလူတယောက်ပြမှသောအရာနှင့်ဂျေစုတော်အရာမတူအကြောင်းမူကားတရားစီရင်သောအရာမှာအပြည့်တခုကြောင့်ဒဏ်ခံစေဟုစီရင်၏ဂျေစုတော်အရာမှာအပြည့်များလျက်ပင်လှုတ်စေဟုစီရင်၏သို့မှရပါလူတယောက်ဒီပြမှသောကြောင့် ထိုတျောတောတူအဖျင်တည်ခြင်းတရားသည်အစိုးရ၏ဂျေစုတော်ဤကျေဝဝခြင်းကို၎င်းဖြောက်မှတ်ရာသို့ twin ပြတော်မူခြင်းကို၎င်းခံရသောသူတို့သည်တျောတောတူကြီးဟုသောယေရှုခရစ်အဖျင်အသက်ရှင်လျက်ဗာ၍ဇိုးဆန်ရကြလတ္တံထို့ကြောင့်တျောတောတူဤပြမှားခြင်းအဖျင်လူအပေါင်းတို့သည်အပြစ်ရှိခြင်းနှင့်တွဲကြုံရကြသည့်နိဒူတျောတောတူဤဖြောက်မှတ်ခြင်းအဖျင် လူအပေါင်းတို့သည်အတက်နှင့်ရှင်သောဖြောက်မှားရာတို့ယောက်ခြင်းအခွင့်ကိုရကြ၏အကြောင်းမူကားတယောက်သောသူသည်နားမထုံသောအားဖြင့်လူများတို့သည်အပြစ်ရောက်သည့်ဤသူတယောက်သောသူသည်နားထုံသောအားဖြင့်လူများတို့သည်ဖြောက်မှားရာတို့ရောက်ရကြ၏ထို့မှရပါပညာတရားသည်တဖန်ဝင်သည့်ဖြင့်ပြင်းမာသောအပြစ်ပွားများ၏သို့တည်းလေအပြစ်ပွားများသည့်အရာမှခြေဆုတော်တာ၍ကြွယ်ဝ၏ သူတို့အဖြစ်ရင်အဖြစ်တရားသည်တည်ခြင်းအဖြစ်အစိုးရသည်နိဒူငါတို့တခင်ယေရှုခရစ်ပြုစုတော်မူ၍ယေရှုတရားသည် vartheta အတက်နှင့်ရှင်သောဖြောင်းမရာသူ twin ခြင်းအဖြစ်အစိုးရလီအန္ဒရီယောမောရစာခနီ6အငယ်17သူတို့မှန်လင်အဘေသူပြောရမည်နီ ကျေစုတော်ပွားများစေခြင်းကအပြစ်တရားကိုချင်း၍နေမည်လိုထို့တို့မနေရအပြစ်တရားမှဆုတ်တဲ့တော်သူတို့သည်ထိုတရား၌အဘယ်သို့ရှင်ရဥမီနီယေရှုခရစ်၌ဗတ္တိဇံကိုခံတော်သူရှိသည်မယတို့သည်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံကြသည်ဟုတင်တို့မတိတလောထို့ကြောင့်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံတော်အဖျင်ထိုတစ်ခေနှင့်အတူ တင်းကြင်းကိုခံကြ၏အကြောင်းမူကားခရစ်တော်သည်ခမည်းတော်၏ဘုံတကူအဖျင်တည်ခြင်းမှထမြောက်တော်မူသည်ဤတူငါတို့သည်လည်းအတိတ်တော်အတိတ်၌ကျင်လယ်ရရသတည်းတဏီကားအသေးခံတော်မူခြင်းဤပုံတရံကိုဆောင်၍ထိုတခေနှင့်တူငါတို့သည်စိုက်ပြိုးလျက်ရှိသည့်မှန်လျင်ထမြောက်တော်မူခြင်းဤပုံတရံကိုဆောင်၍စိုက်ပြိုးလျက်ရှိကြလိမ့်မည်ထို့မှာတပါငါတို့၏လူဟောင်းသည် သူသည်ခင်းနစ်တူလက်ဝါးကတိုင်မှအသေးတတ်ချင်းကိုခံပြီးဟုငါတို့သိကြ၏အကြောင်းမူကားငါတို့သည်နောက်မှအပြစ်တရား၏အစေကိုမခံစီခြင်းကအပြစ်တရား၏ကိုကိုယ်ဖြစ်စည်းမိအကြောင်းတည်းတေသောသူသည်အပြစ်တရား၏လက်မှလွတ်လျက်ရှိ၏ခရစ်တော်သည်တေခြင်းမှထမြောက်သောအခါတေခြင်းနှင့်အစဉ်ကင်းလွတ်တော်မူ၏တေခြင်းတရားသည်နောက်တဖန်ကိုရော့ကိုမအုပ်ဆိုးရသည့်ကိုထောက်တော် နာရုဒီခရစ်တော်နဲ့အတူသေးလင်းထိုးသခင်နဲ့အတူရှင်လိမိဟုသဘောရှိကြ၏ခရစ်တော်ဒီအသေးခံတော်မူရာမှာအပြစ်တရားကြောင့်တခြင်းသာခံတော်မူ၏အသက်ရှင်တော်မူရာမှာဘုရားသခင်အဖို့ရှင်တော်မူ၏ထိုနေ့တူတင်တို့ဒီအပြစ်တရားနဲ့ဆိုင်သောအရာ၌ကအသေးဖြစ်သည်ဟုရဲ့၎င်းဘုရားသခင်နဲ့ဆိုင်သောအရာ၌ကနာရုသခင်ယေရှုခရစ်အဖျင်အသက်ရှင်သည်ဟုရဲ့၎င်းကိုကိုကို သင်မှတ်ကြလောအငင72မှသေကြောင့်တင်တို့ဤသိတတ်သောကိုခန္ဓာဤတတ်မဲ့ချင်းအလို့တို့လရသည့်တိုင်အောင်အပစ်တရားသည်ထိုကိုခန္ဓာ၌အဆူမရစေနှင့်တင်တို့ဤကိုအင်္ဂံများကိုဒုစရိုက်လက်နှင့်ဖြစ်စေ၍အပစ်တရားအာမဆက်ကြနှင့်တည်ခြင်းမှထမ်းမြောက်၍အသက်ရှင်သောသူကဲ့သို့ဗျံတိခံအကုဂုဂု ဆက်ကြလောကိုငင်ငါများကိုလည်းသူစရက်လည်းနဲ့ဖြစ်စီပြီဘုရားသခင်အားဆက်ကြလောသင်တို့သည်ပညာတရားလည်း၌မရှိ యేసు တရားလည်း၌ရှိသောကြောင့်အပြစ်တရားသည်သင်တို့ကိုမအုပ်ဆိုးရ။ယေရှုငါမ29ထို့သို့ဖြစ်လျင်အဘယ်သို့နည်းငါတို့သည်ပညာတရားလည်း၌မရှိ యేసు တရားလည်း၌ရှိသောကြောင့်သူစရက်ကိုပြုရမည်လော သူတို့မပြူရအကျဉ်တူဤအထန်၌အစီခံကျုံဖြစ်ခြင်းကတင်တို့ဝင်၍အစီခံဤသူတို့သည်တည်ခြင်းနှင့်ရှင်သောအပြစ်တရားဖြစ်စေဖြောင်းမရာတို့ရောက်ခြင်းနှင့်ရှင်သောနားထောင်ခြင်းတရားဖြစ်စေတင်တို့ဤသခင်ဖြစ်တည်ကိုမတိကြသော်လည်းတင်တို့သည်အပြစ်တရားဤကျုံဖြစ်ပူးတော်လေယခုတွင်ခံခဲ့ပြီးသောဩဝါဒဤဥပရေတ္တစကားကိုစေဒနာစိတ်နှင့် နာထောင်ကြသည့်ဖြစ်ဖြင့်ဘုရားသခင်၏ကျေးဇူးတော်ကြီးလှပေ၏တင်တို့သည်အပြစ်တရား၏လက်မှလွတ်ကြပြီးဖြစ်၍ဖြောင့်မခြင်းတရား၏ကျွံဖြစ်ကြ၏ထို့ကြောင့်သာတင်တို့သည်ဇာတိပဂရိအတိုင်းညံနေသောကြောင့်လောကီဝဟရအားဖြင့်သို့တည်းတင်တို့သည်မိမိတို့ကိုအင်္ကာများကိုအာဓမ္မအလိုငါညှဉ်းညူခြင်းတရားအာဓမ္မတရား၌တွင်၍ကျွံခံစေမှုသည့်နိတု ယခုမှကိုအင်္ဂံမြတ်ကိုတန်ရှင်းခြင်းအလို့ငှာဖြောက်မှတ်ခြင်းတရား၌တွင်၍ကြွခံစေကြလောသင်တို့သည်အပြစ်တရားဤကြုံဖြစ်စဉ်ကာလဖြောက်မှတ်ခြင်းတရားဤလက်မှလွတ်ကြ၏ယခုသင်တို့ရှက်ကြောက်သောထိုအကျင့်တို့ကိုကျင့်စဉ်ကာအဘယ်အကျိုးကိုရရသတည်းထိုတို့တို့အကျင့်သည်တည်ခြင်း၌လမ်းဆုံးတည်းယခုမူကားသင်တို့သည်အပြစ်တရားဤလက်မှလွတ်၍ ပြာန်ကိင့်ချွန်ပစ်ကြဒီနင်းဤတန်ရှင်ချင်းကျိုးကိုရကြဤအဆုံ၌လေထာဝရတက်ကိုရကြလိမ့်မည်အပြစ်တရားဤအခါကတည်ခြင်းပေသည်ဘုရားသခင်ပေးတော်မူသောဆုကျေးဇူးတော်ကငါတို့တခိယေရှုခရစ်အဖျင်ထာဝရအသက်ပေသည်ယောမဩဝရဆာအကန်ညိကိုနေအငေတက်မှ6 ပညာတရားကိုသိတော်ညီကိုတို့ပညာတရားသည်လူကိုအသက်သက်ဆုံးမြတ်တာပိုင်းဒီကိုမတိကြတော့လို့ဥပမာကလင်းရှိသောမိမသည်လင်းမသေးမီတိုင်အောင်ပညာတရားအဖြင့်လင်း၌ခြင်ဆောင်လျက်ရှိ၏လင်းသေးလင်မူကားလင်းဝှက်နှင့်လွတ်၏ထို့ကြောင့်မိမိလင်းမသေးမီအခြားသောသူ၏မရဖြစ်လင်မြောက်မှထားသောမိမဟုခေါ်လိုက်၏လင်းသေးလင်မူကားထိုတရားနှင့်လွတ်တည်ဖြစ်၏ အချာတော်သို့ဤမြာဖြစ်တော်လဲမြောက်မှထားသောမိမဟုခေါ်စရာအကြောင်းမရှိထိုနည်းတူငန်းကြီးကိုတို့တင်တို့သည်အချာတော်တူတိဟုသောတေခြင်းမှထမ်းမြောက်တော်မူသောတူဤမြာဖြစ်၍ဗျာဒခင်၏အလိုရိညီတူပွားမိအကြောင်းခရစ်တော်ဤကိုခန္ဓာအဖျင်တည်၍ပြဉ္ညာတရားနှင့်ကြွာကြ၏ငါတို့သည်ဇာတိပဂိရိ၌ ကျင်းလေတော့အခါအပြည့်နှင့်ဆက်ဆိုင်သောစိတ်တို့သည်ပြဉ ्ञ တရားအခြင်းအဖျင်ပေါက်၍တေခြင်းတရား၏အလုံးကြီးဒူပွားမည်အကြောင်းငါတို့၏ကိုအင်္ဂာများ၌ပြုပြင်ကြ၏ယခုမူကားစံစား၌ပါသောတရားဟောင်းကိုမမိဘဲဝိညာဉ်တို့တရားသိက်ကိုမှု၍အမှုဆောင်ရွက်ခြင်းအလိုငှာငါတို့သည်တေသည့်ဖြင့်အုတ်ချုပ်သောပြဉ ्ञ တရား၏လက်မှလွတ်ခြင်းတို့ရောက်ကြပြီ အငြိကုနေမသတုံးဒုဖြစ်၏အပေတို့ပြောရမည်နိပညာတရား၌အပြစ်ရှိသလိုအပြစ်မရှိနိုင်။ဒုရတွင်ပညာတရားအာဖြင့်သာအပြစ်တဘောကိုငာတိရဟိအပေတို့နိဟုမကလောဘစိတ်မရှိစေနိဟုပညာတရားမဆိုးလင်လောဘတဘောကိုငာမတိအပြစ်တရားသည်ပညာတရားအာဖြင့်အခွင့်ရ၍ငာ၌အမျိုးမျိုးသော လောဘဒုက္ခဖြစ်စေ၏ပြဉ္ညာတရားမရှိလျှင်အပ္ပတရားတည်၏အတ္တကပြဉ္ညာတရားမရှိသည့်ဖြင့်ငါသည်အတ္တရှင်ဤပြဉ္ညာတရားပေါ်တော့ကအပ္ပတရားသည်ရှင်မြန်ဤငါလဲတည်၏အတ္တရှင်ခြင်းနှင့်ဆိုင်သောပြဉ္ညာတရားသည်တည်ခြင်းနှင့်ဆိုင်သည့်ကိုငါတွေ့၏အပ္ပတရားသည်ပြဉ္ညာတရားအားဖြင့်အခွင့်ရလင်ငါ့ကိုလှက်ပြား၍ထိုတရားအားဖြင့်ငါ့ကိုတတ်လေ၏ ထိုကြောင့်တရားတို့သည်တန့်ရှင်းခြင်းရှိ၏ဉာဏ်တရားလည်းတန့်ရှင်းခြင်းဖြောင့်မတ်ခြင်းကောင်းမြတ်ခြင်းရှိ၏တို့ဖြင့်လည်းကောင်းမြတ်သောအရာသည်ငား၌တည်ခြင်းအကြောင်းဖြစ်သော်မဖြစ်နိုင်။အပ္ပတရားသည်မိမိတဘောကိုထင်ရှားစေခြင်းဟ။ကောင်းမြတ်သောအရာအဖျင်းငား၌တည်ခြင်းကိုပြ၍တည်ခြင်းအကြောင်းဖြစ်၏။ထိုသို့ဖြစ်သောကြောင့်အပ္ပတရားသည်ဉာဏ်တော်အဖျင်းအလုံးအပ္ပိနှင့် ပြေဆုံးခြင်းရှိတည်။အင်္ဂိ၄မှ၂၅သုမရဘပိညာတရားသည်ဝိညာဉ်ပဂတိနှင့်ဆက်ဆိုင်သည်ကိုငါတို့သိကြဤ။ငါမူကားသာတိပရိရှိဤအပိတရားလက်၌ချီးကျွန့်ဖြစ်ဤအကြောင်းမူကားငါသည်ကိုကျင့်သောအကျင့်ကိုမနှက်တဲ့ကျင့်ကျင်သောအကျင့်ကိုမကျင့်ယုံရှာသောအကျင့်ကိုကျင့်ဤထို့သောငါသည်မကျင့်ကျင်သောအကျင့်ကိုကျင့်လျှင် ပိညာတည်းအရျေ哪哪地地ာင်တည်ဟုငါဝန်ခံ၏တို့ဖြစ်လျင်ထိုမကောင်းသောအကျင့်ကိုငါကိုယ်တိုင်ကျင့်သည်မဟုတ်ငါထဲ၌တည်သောအပြစ်တရားသည်ကျင့်၏ငါထဲမှငါသတိပရိ၌ကောင်းသောအရာဇုံတစ်ခုမျှမတည်သည်ကိုငါသိ၏အကြောင်းမူကားငါသည်ကျင့်ကြင်သောစိတ်ရှိတော်လေကောင်းစွာကျင့်တတ်သောအခွင့်ကိုရှာ၍မတွေ့နိုင်ငါသည်ကျင့်ကြင်သောအကျင့်ကောင်းကိုမကျင့်မကျင့်ကြင်သောအကျင့်ဆိုးကိုကျင့်၏ သူတို့ငားဒီမချင်းကျင်တော့အချင်းကိုကျင့်လင်ငားကိုယ်တိုင်ကျင့်ဒီမဟုတ်ငားအแทန်းနိုင်နေသောအပြစ်တရားဒီကျင့်ဤသူတို့ကောင်းတော့အချင်းကိုငားကျင့်တော့အခါမကောင်းတော့အချင်းကိုကျင့်စေတတ်တော့တရားကိုငားတွေ့ဤငားဒီအတွေ့လူအဖြစ်ဘုရားသခင်၏ပညာတရားတော်ကိုနှစ်သက်ဤသို့တော်လေငားကိုယ်အင်္ဂါများ၌ရှိသောတရားတပါးဒီစိတ်ဝိညာဉ်တရားကိုစံပြိုင်တိုက်လှန်တဲ့ပြင်း ငါ့ကိုအငြင်းများ၌ရှိသောအပြစ်တရားလက်သို့ငါ့ကိုဖမ်းသွန်းအာဏာတိကိုငံမြင်၏ငါသည်ညဉ့်ဉင်သောသူဖြစ်ပါသည်တကားဤအသေးကောင်မှငါ့ကိုအဘဲသူကယ်လွတ်မည်နီငါတို့သခင်ယေရှုခရစ်အားဖြင့်ကယ်လွတ်တော်မူသောဗျာဒိတ်ခင်ဤကျေစုတော်ကြီးလှပ၏ထို့သောဆေဝိညာဉ်အားဖြင့်ဗျာဒိတ်ခင်ဤတရားတော်အလို့သော၎င်းဇာတိပရိအားဖြင့်အပြစ်တရားအလို့သော၎င်းငါလိုက်တတ်၏ ညမောရာစာခ ഞ്ഞി ရှိအငယ်တက်မှခੁနဲ့ဖီးယားသခင်ကယ်လွတ်တော်မူသောကြောင့်ယေရှုခရစ်၌တည်၍ဇာတိပရိတန်မြင့်ဝိညာဉ်ပရိတန်ကျင့်တော်သူတို့သည်အပြည့်စင်ခြင်းနှင့်လွတ်ကြ၏ယေရှုခရစ်၌တည်၍အသက်ရှင်စေသောဝိညာဉ်တော်၏တရားသည်အပြည့်တရား၏လက်မှ၎င်းတည်ခြင်းတရား၏လက်မှ၎င်းငါကိုကယ်လွတ်ပြီးဇာတိပရိကြောင့်ပြဉ္ညာတရား၏အာနဲ၍ မတန်နိုင်သောအမှုကိုဖုရားရှင်ပြုတော်မူခြင်းကအပြည့်နှင့်ပြည့်စုံသောဇာတိပရိဒဏကိုဆောင်သောမိမိသားတော်ကိုဆေလွတ်တော်မူ၍အပြည့်ပြည့်ပေါ်ရန်ဇာတိပဂိနိုက်အပြည့်ကိုဒံပေးတော်မူ၏အကြောင်းမူကားဇာတိပရိတိုင်မကျင့် ဝိယပရိတ္တင့်ကျင့်သောငါတို့သည်တရား၌ပါသောပြည့်ညတ်တို့ကိုစောင့်ရှောက်မိအကြောင်းဒီဇာတိပဂတိရှိသောတို့တို့သည်ဇာတိပဂတိနှင့်ဆတ်ဆိုင်သောအရာတို့ကိုစွဲလန်းသောစိတ်တဘောရှိကြ၏ဝိညာဉ်ပဂတိရှိသောတို့မူကားဝိညာဉ်ပဂတိနှင့်ဆတ်ဆိုင်သောအရာတို့ကိုစွဲလန်းသောစိတ်တဘောရှိကြ၏ဇာတိပဂတိစိတ်တဘောသည်တေခြင်းအကြောင်းဖြစ်၏ဝိညာဉ်ပဂတိစိတ်တဘောသည်အတ္တရှင်ခြင်းအကြောင်းနှင့်ငိမ့်တက်ခြင်းအကြောင်းဖြစ်၏ အပေကျံလူခုမူကဇာတိပတိစိတ်တော်ဒီဘုရားသခင်နဲ့ဆန့်ကျင်ပဲဖြစ်၏ဘုရားသခင်၏တရားတော်အလို့တို့မလိုက်တံထုံမြမကမလိုက်နိုင်အငယ်17ထို့ကြောင့်ဇာတိပတိ၌ကျင်လေတော်သူတို့ဒီဘုရားသခင်၏စိတ်တော်နှင့်မတွေ့နိုင်ကြ သောတော်လည်းဖျားသခင်၏ဝိညာဉ်တော်သည်တင်တို့အထဲ၌ကျင်းကိုတော်မူလင်တင်တို့သည်ဇာတိပဂတိပဲ၌ရှိကြသည်မဟုတ်ဝိညာဉ်ပတိပဲ၌ရှိကြ၏ခရစ်တော်ဤဝိညာဉ်ကိုမရသောသူမြည်သည်ကားခရစ်တော်နှင့်မဆိုင်ခရစ်တော်သည်တင်တို့အထဲ၌ရှိတော်မူလင်ကိုယ်ကာယသည်အပြစ်ကြောင့်အသေးဖြစ်တော်လေဝိညာဉ်မူကားဖြောင့်မတ်ခြင်းကြောင့်အသက်ရှင်လျက်ရှိ၏ထိုမြမကယေရှုကိုတည်ခြင်းမှ တမ်းမြောက်စေတော်မူသောဘုရားဤဝိညာဉ်တော်သည်တင်တို့အထဲ၌ကျင်းဝတ်တော်မူလျင်ခရစ်တော်ကိုတည်ခြင်းမှထမ်းမြောက်စေတော်မူသောဘုရားသည်တင်တို့အထဲ၌ကျင်းဝတ်တော်မိမိဝိညာဉ်တော်အပြင်တည်တတ်သောတင်တို့၏ကိုယ်ကာယကိုပင်ရှင်စေတော်မူမီအငယ်ဆက်နေမှာ18တို့ဖြစ်၍ယေကိုတို့ငါတို့သည်ဇာတိပ리티တိုင်ကျင်းရမည်ကြောင့် သာတိပရိဣတ္ چون ဖြစ်ကြသည်မဟုတ်တင်တို့သည်ဇာတိပရိအတိုင်းအသက်ရှင်လျက်တရားကြမည်ဝိညာဉ်တော်အဖျက်ကိုယ်ကာယ၏အကျင့်တို့ကိုသိစေလျက်အသက်ရှင်ကြလိမ့်မည်ဘုရားသခင်၏ဝိညာဉ်တော်ဆုံးမပြဲ့ပြင်တော်မူသည်။မြတ်သောသူတို့သည်ဘုရားသခင်၏တန်ပိချာဤအကြောင်းမူကားတင်တို့သည်တဖန်ကြောက်ရွံ့တတ်သောကြုံဤတဘောကိုရကြသည်မဟုတ်အဘအဖဟုခေါ်ရသောအခွင့်နှင့် တမ်ပတိံတဘောဂူရကြပြီငါတို့ဒီဖျားသခင်သားဖြစ်ကြသည်ဟုဝိညာဉ်တော်ဒီငါတို့၏ဝိညာဉ်နှင့်အတူတပ်တည်ခံတော်မူ၏တာမန်လျင်အမွေခံဘုရားသခင်အမွေခံဖြစ်ကြ၏ခရစ်တော်နှင့်အတူဘုံဝင်စားမြေအကြောင်းထိုးသခင်နှင့်အတူဆင်းရဲဒုက္ခကိုခံရလျင်ထိုးသခင်နှင့်ဆက်ဆံသောအမွေခံလည်းဖြစ်ကြ၏အငယ်၁၆မှ၂၃ နာရူအပေါ်ထုလတံသောဘုံကိုထောက်သောယခုမြတ်မောက်ကာလ၌ခံရသောဆင်းရဲဒုက္ခကိုပမာဏမပြည့်ကြိုက်ဟုငါသဘောရှိ၏။ဤလောကဤဖျာသခင်သားတို့ဤပေါ်ထုညင်းအရာကိုအလွန်တောင့်တမျှော်လင့်လျက်နေ၏။ဤလောကဤအနေဆာနိုင်ငံတို့အလိုလိုလိုက်တည်မဟုဖျာသခင်သားတို့ဤသူမြတ်တော်လွတ်ခြင်းချမ်းသာကြီးဟုသောပေါ့ပြံပစ္စည်းခြင်းအနံဖွဲမှ ကဲလူချင်းချမ်းသာကိုဝင်စားမည်ဟုမျှော်လင့်ရသောအခွင့်ကိုပေးပြီးအိဋ္ဌနိုင်ငံတို့၌စေတောမှုတို့သည်အလိုတော်ကြောင့်သာလိုက်ရ၏။ဤလောကတဏ္ဍာန်လုံးသည်ယခုတိုင်အောင်တည်တည်ညွတ်ကြီးညီးတွား၍ဆင်းရဲခြင်းဝေဒနာကိုခံရသည်ဟုငါတို့သိကြ၏။ထိုမြမကဝိညာဉ်တို့၏ခြေဆုတို့အစအဦးကိုခံပြီးသောငါတို့သည်လည်းတာအရာ၌ချီးမြောက်ခြင်းအကြောင်းတည်းဟုသော ကိုယ်ခန္ဓာရွေးနှုတ်ချင်းချမ်းသာကိုမျောလင့်၍စိတ်နှလုံးထဲ၌ညีသွာရဲ့နေကြ၏အင္င္24မှ29ငါရုသည်မျောလင့်ခြင်းအားဖြင့်ကဲတင်တော်မူခြင်းတို့ရောက်ကြ၏မျောလင့်သောအရာကိုတွေးမြင်လင်မျောလင့်เสียအကြောင်းမရှိတွေးမြင်သောအရာကိုအပေကြောင့်မျောလင့်ရမည်နီ ငါတို့ဒီမတွေ့မမြင်သောအရာကိုမျှော်လင့်လိမ္မူကထိုအရာကိုတီးခံသောစိတ်နှင့်ငံ့လင့်၍နေကြ၏ထိုမှလည်းပါငါတို့မတတ်နိုင်သောအရာမှဝိညာဉ်တော်သည်မဆ้ารတော်မူ၏ငါတို့ဒီဆုတောင်းတဲ့ဒီအတိုင်းအဘယ်စုကိုတောင်းရမည်ဟုမတိကြ တို့ရတွင်ငါတို့ සු တောင်းခြင်းအမှုကိုနှောက်မွဲ့နိုင်သောညှိတွားခြင်းအခြင်းဝိညာဉ်တော်သည်စောင့်မတော်မူ၏စိတ်နှလုံးကိုစစ်တော်မူသောသူသည်လည်းဝိညာဉ်တော်၏စိတ်တော်ကိုသိတော်မူ၏အကြောင်းမူကားဝိညာဉ်တော်သည်တန်ရှင်းသူတို့၏ සු တောင်းခြင်းအမှုကိုဖရားသခင်ဤအလိုတော်နှင့်အညီစောင့်မတော်မူ၏အငယ်၂၁မှ30ဖရားသခင်ကိုချစ်တော်သူတည်းဟုသော ကျံစီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်တင်ကြီးတညွတ်တီပြုစုကြသည့်ကိုငါတို့သိကြ၏။ဘုရားသခင်၏သားတော်သည်အများသောညီတို့တွင်တာအူဖြစ်တော်မူမိသောအကြောင်းဘုရားသခင်သည်ရှေးမစွတ်ကတိတော်မူသောသူတို့ကိုတာတော်၏ပုံတရန်နှင့်တင်ကြီးသည့်ဖြစ်စေခြင်းကရှေးမစွတ်ကခွဲကန့်မှတ်တော်မူ၏။ သူတို့ခွဲခန့်မှတ်သားနှင့်တော့သူတို့ကိုခေါ်ရမှုဤခေါ်ရမှုတော့သူတို့ကိုလည်းဖြောက်မှားရ၌တီစီတော်မူဤသူတို့တီစီတော်မူသောသူတို့ကိုလည်းချီးမြှောက်တော်မူဤအငယ်31မှ36တို့ဖြင့်အီရန်များတို့၌အဘဲတို့ပြောเสียရှိသည်နှင့်ဘုရားသခင်သည်ငါတို့ပြည်၌ရှိတော်မူလျှင်အဘဲတို့သည်ငါတို့တဖက်၌နေနိုင်မည်နီမိမိသားတော်ယဉ်ကိုမနှမြောဘဲ ငါတို့ရှိသည်မယအဖို့လောငါဆွံ့တော်မူသောသူသည်တားတော်နှင့်တကွခပ်သိမ်းသောအရာတို့ကိုငါတို့အားမပေးဘဲအပေတို့နေတော်မူမည်니ဖျားသိခင်ရွေးကောက်တော်မူသောသူတို့ကိုအပေတို့သည်အပြစ်တင်မည်니ဖြောင်းမရာ၌တီးစေတော်သူကဖျားသိခင်ပေသည်အပြစ်စီရင်တော်သူကအပေတို့니အတေခံ၍ခန္တီတာမကတေခြင်းမှထမြောက်၍ဖျားသိခင်၏လက်ရသောအပေ၌နေလေ၏ ငါတို့အဖို့ suit တောင်းတော်သူကခရစ်တော်ပဲဒီခရစ်တော်၏ချစ်ခြင်းမေတ္တာနှင့်ငါတို့ကိုအဘဲသူကြွစေမီနီအကယ်စင်စကိုရောအထွတ်အကျွန်ုပ်တို့သည်အစင်မပြတ်အသေးအချင်းကိုခံရကြပါ၏တပ်ဖို့ယထာသောတို့ကဲ့သို့အကျွန်ုပ်တို့ကိုသူတပါမှတ်တကြပါ၏ဟုချမ်းသာလာသည်နှင့်ဆင်းရဲညူညင်ခြင်းညင်းဆဲနှိမ့်ဆဲခြင်းမွတ်သိမ့်ခြင်းအဝတ်အချည်းစည်းရှိခြင်းဘေးနှင့်တွေ့ကြုံခြင်း ကျွန်မယချင်းကိုခရရန်တော်လဲထိုအမှုတို့တွင်အဘယ်အမှုဒီခရတော်ဤချစ်ချင်းမြတ်တော်ကိုငါတို့နှင့်ကြွဆီမြင်နီ39မှ39မကွာစီဒီတာမကငါတို့ကိုချစ်တော်မူသောသူဤယေစုတော်ကြောင့်ငါတို့ဒီထိုအမှုခတ်သိမ်းတို့ကိုခံစင်တွင်ပင်အထူးသဖြင့်အောင်မြင်ကြ၏အကြောင်းမူကားတေခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းကင်တမန်ဖြစ်စေ အတုအမြတ်ဖြစ်စီအာနာတကူဖြစ်စီမြင့်မှောက်အရာဖြစ်စီနောင်လာလာတတ်သောအရာဖြစ်စီအမြင့်ဖြစ်စီအနိုင်ဖြစ်စီဣယာမဆွေအပေနေမိတာအရာပြသည့်ငါတို့သခင်ယေရှုခရစ်အားဖြင့်ခံရသောဘုရားသခင်၏မေတ္တာတော်နှင့်ငါတို့ကိုမကွာစေနိုင်ဟုငါသည်သဘောချလျက်ရှိ၏ ယောမောရဆာခကီကိုအငဲ့တ္မငါငါကူကူကူတည်တော်စိတ်တီတန်ရှင်းတော်ဝိညာဉ်တော်နဲ့တကွာငါပဲ၌တက်တည်ခံလျက်ငါဒီမှုသာမပါခရစ်တော်ရှိ၌မှန်ကန်စွာပြောဒီကငါဒီအလုံးဝနေချင်းရှိစိတ်အနေလုံးထဲ၌မချမ်းမလပ်ပူပန်ခြင်းဝေဒနာရှိအကျော်မှုကဇာတိအဖြင့်ငါအမျိုးသားချင်းဖြစ်တော် နာညကိုတို့တွေ့နာသည်ကိုဒိုင်ခရစ်တိုနှင့်ခွာ၍ချိန်ချင်းကိုခံကျင်လောက်အောင်ဆိတ်ရှိဤထိုသူတို့သည်အစ်ရလားလူဖြစ်၍တားအရာ၌ချီးမြောက်ခြင်းနှင့်လကောင်းဘုံအမှုဘောရိုနှင့်လကောင်းပရိညာတရားတို့နှင့်လကောင်းဉာဏ်တရားထားခြင်းနှင့်လကောင်းဝတ်ပြုခြင်းနှင့်လကောင်းကတိတော်တို့နှင့်လကောင်းစံကြဤဘူပီများတို့နှင့်ဆက်နွယ်တော်တူလဲ ພິຈາຍຄຣິດໂຕດີເລສາຕິອະມ ્યુ ອາພຶນໂທທຣີອະມ ્યુ ຜິດໍມຸອີໂທຄຣິດໂຕດີເລຄັດເຕັ່ນດໍອຍາລູກອະຊູຍໍດໍມຸຫຍຖາວລະມິງະລາຊິດໍມຸດໍພະຍາດທະຄິນຜິດໍມຸອີອາເມນອັງເຊົ້ມາ73ທຸຣຸສໍດໍພະຍາດທະຄິນອີກຣີດໍມະຕີຫຸງາມະໂຊລູອຈໍມູກາ ဤဒရီလာနှင့်ဆက်နွယ်သောသူအပေါင်းတို့သည်ဤဒရီလာလူမှန်မဟုတ်ထိုဤသူအာဘျံဟဤအမျိုးဉွယ်ဖြစ်သောသူအပေါင်းတို့သည်အာဘျံဟဤတားမှန်မဟုတ်ဤဆဲ့၌သာတင်းဤအမျိုးတိလိမ့်မီဟုဗျာတိတော်ရှိဤထိုကြောင့်ဇာတိအမျိုးသားတို့သည်ဘုရားတခင်ဤတားမှန်မဟုတ်ဂတိတော်နှင့်ဆိုင်သောတားတို့သည်အမျိုးဉွယ်မှန်သည်ဟုမှတ်တော်မူဤဂတိတော်အချက်ဟူမူကား ယကုမစာ위က e ာလအချိန so ်စေသောအခါငါလာ၍စာရာဒီသားကိုရလိမိဟုလာသည်ထိုမြမကရေဘက်ခါသည်ငါတို့အဖဣဇက်နှင့်ဆုံဖက်၍ပရိဒေရဲဆွေးယူသောအခါဖျားသိခင်ရွေးကောက်တော်မူခြင်းနှင့်ရှင်သောအကြံတော်သည်အကျင့်အာဖြင့်မတည်ခေါ်တော်မူသောသူ၏အလိုတော်အာဖြင့်တည်မိကြောင်းတားမပွားမီထိုသားတို့သည်ကောင်းသောအကျင့်မကောင်းသောအကျင့်ကိုမကျင့်မီ တားကြည့်သည်တားငယ်၌ကျွန်းခံရလိမ့်မည်ဟုထိုမိမ့်မအားဗျာဒိတ်ပြေတော်မူ၏ထိုတို့နှင့်ဤယာကုတ်ကိုငှချစ်၏အေးတော်ကိုမုံဤဟုစန်းစာလာတည်းအင်ဆက်လေးမှဆယ့်ရှစ်တို့ဖြစ်၍အဘေသူပြောရမည်နိဘုရားသခင်သည်မတရားသောအမှုကိုပြုတော်မူသော်ထိုတို့မပြောရဘုရားသခင်က နာဒီကျ ேசு ပြုလို့တော့သူကိုကျ ேசு ပြုမီတနာလို့တော့သူကိုလည်းတနာမည်ဟုမောရှိကိုမိတ်တော်မူ၏ထို့ကြောင့်လိုကျင်သောသူသည်တတ်နိုင်သည်မဟုတ်ပြေးသောသူသည်လည်းတတ်နိုင်သည်မဟုတ်ကျ ேசு ပြုတော်မူသောဗျာဒခင်သားနှင့်တတ်နိုင်တော်မူ၏ဂျမ်းစာ၌ဖာရောဘင်ကိုသူသည်ကားငါတို့ကိုကိုယ်တင်၌ငါပြခြင်းနှင့်၎င်းငါနာမကိုမြည်ကြီးခြင်းလုံးတွင် သောသောစီခြင်းကလည်းကောင်းတင့်ကိုချီးမြှောက်ခဲ့ပြီဟုဆိုတည်းထိုတို့လည်းဤ యేసు ပြုလို့သောသူကို యేసు ပြုတော်မူ၏ခိုင်မာစေလို့သောသူကိုလည်းခိုင်မာစေတော်မူ၏အင်ရစေကုမား24ဒုပြလင်ဘုရားသခင်သည်အဘဲကြောင့်အပြစ်တင်တော်မူသေးသည်တည်းအဘဲသူသည်အလိုလိုကုစည်းတာဘူးသည်ဟုဆိုမည်လို ဘိရာထခင်ကိုညှဉ်းဆန့်သောအချင်းလူတင်းဒီကအဘေတုနီလုအပ်သောအရာဒီလုတက်သောသူအားအဘေเจ้าငါ့ကိုဤသို့လုသည်နည်းဟုဆိုရမည်လို။အိုးဒိန်သမားဒီအိုးမီကိုပိုင်ဒီမဟုလို။အိုးမီတပုန်ဒီနှင့်အိုးမြတ်အိုးယုတ်ကိုလုပိုင်ဒီမဟုလို။ဘုရားသခင်ဒီမိမိအမျက်တော်ကိုပြရွေတကိုးတော်ကိုချင်းရှားစီခြင်းဟာအလိုတော်ရှိလျက်ပြည့်စည်ခြင်းအဖို့ ပင်စင်သောအမြင့်ခံရာဦးမြတ်တို့ကိုအလုံးတီးခံခြင်းခံဒီနှင့်တီးခံတော်မူသည့်အမှန်ရင်းအဘယ်ပြိုးပွေရှိသနည်းချီးမြောက်ခြင်းအဖို့ပင်စင်တော်မူနှင့်တော်ဂ ्यु နာခံရာဦးမြတ်ဒီဟုသောယူဒအမျိုးသားတို့အထဲမှတာမဟုတ်တဘာမျိုးသားတို့အထဲမှပရော့ဖက်ဟောရှိဆိုသည့်အတိုင်းခေါ်တော်မူသောငါတို့၌ဘုံအာနုဘော်တော်ကျော်ဝှင်းကိုထင်ရှားစေခြင်းဟာ ပြုတော်မူတီမှန်လျင်အပေပြောပွဲရှိသည်နိအငရနေစနေငါမ33ဟောရှိ၏ကြံစာ၌လာသည်ကားငါဤလူမဟုတ်သောသူကိုငါဤလူဟု၍ငါခေါ်မိမချစ်သောသူတို့သမီးကိုလည်းအချစ်ဟု၍ငါခေါ်မိသင်တို့သည်ငါဤလူမဟုတ်ဟုပြောဆိုရရ၌နေသောသူတို့သည်အသက်ရှင်တော်မူသောဘုရားသခင်၏ တာဟုကိုဝိုလ်ချင်းကိုခံရကြလိမိဟုလာတည်းပရဖက်ဟေရှာယဒီလေဣတ ్ర ေလအမျိုးကိုယိမှတ်၍ကြွေးကြော်သီးကဣတ ్ర ေလအမျိုးသားတို့သည်သမုတ်တရားသေးလို့နှင့်အမျှများတော်လေကျွင်းတော်သူတို့သာလျှင်ကဲတင်တော်မူခြင်းသို့ရောက်ကြလိမိအမှုတော်ကိုတရားသဖြင့်ပြီးစီးစေခြင်းကဆုံးဖြတ်တော်မူမည်ဒါဝဒ်ပြာဒီမိဘောမှာဆုံးဖြတ်တော်မူသောအမှုကိုပြုတော်မူလိမ့်မည်ဟုဆိုတည်း သူတို့ရဲ့ဤခေတ်ရဲ့ဒီအထက်ကဆိုဗီယက်ဒီကကောင်းကင်ပို့ကြီးအရှင်သာရတ်ဖျားဒီငါတို့၌မြို့စီကိုကျွင်းစီတော်မမှုလင်းငါတို့ဒီတောတို့မြို့ကဲ့သို့ဖြိပြီးဂေါမရမြို့နှင့်တူကြပြီထို့ကြောင့်အဘယ်သို့ပြောရမည်နည်းဟုမူကားဖြောင့်မတ်ခြင်းကိုမိအောင်မလိုက်တော့တဘာမြို့သားတို့သည်ဖြောင့်မတ်ခြင်းကိုမိကြ၏ထို့တို့သို့သောရုံချင်းအားဖြင့်မိသော ဖြောင်းမချင်းကဆိုလိုသည်ဖြောင်းမချင်းတရားကမိအောင်လိုက်တော့ဤတွေလလူတို့မူကားဖြောင်းမချင်းတရားကိုမမိကြဘဲเจ้าမမိကြသည်နှင့်ယုံကြည်ခြင်းအဖြစ်မလိုက်ပြည်ညာတရား၏အကျင့်အဖြစ်သာလိုက်ကြသည်ချမ်းသာ၌လာသည်က ठी မိ၍လဲเสียကြ၊မှား၍เสียကြကုဈီအုံတောင်ပေါ်မှငါချထား၏ထိုเจ้าကုအမိပြုတ်တော်သူမည်သည်ကရှက်ကြခြင်းမရှိနိုင်ရာဟု လန္ဒီနေကြီးထိုเจ้าကိုဣဒရေလလူတို့သည် ठी မိ၍လက်ကြ၏ယောမောအောရာဆာအခမ်းကြီး30အငယ်တက်မှခုနှစ်ယေဂုရူဣဒွေလလူတို့သည်ကဲတင်တော်မူခြင်းသို့ရောက်စေခြင်းငှာငါဤစေတနာအလို့ရှိ၍ဘုရားသခင်ကိုဆုတောင်းလိရှိ၏ထိုသူတို့သည်မှန်သောပညာမရှိတော်လဲဘုရားသခင်ဘဲ၌စိတ်အားကြီးသည်ဟု သူတို့အဖို့ငာသက်တိခင်ဤထိုသူတို့သည်ဘုရားသခင်ဤဖြောင့်မခြင်းတရားကိုမသိဘဲကိုဖြောင့်မခြင်းကိုတီစီခြင်းဟံရှားကြံသောကြောင့်ဘုရားသခင်ဤဖြောင့်မခြင်းတရားကိုဝန်မခံကြ။ယုံကြည်သောသူအပေါင်းတို့သည်ဖြောင့်မရတို့ရောက်ပြီအကြောင်းပြည်ညက်တရားသည်ခရစ်တော်အားဖြင့်စုံလင်ခြင်းရှိဤ။မောရှိကလည်းထိုအကျင့်ကိုကျင့်သောသူသည်ထိုအကျင့်အားဖြင့်အသက်ရှင်လေးမီဟုပြည်ညက်တရားနှင့်ဆက်ဆိုင်သော သောမချင်းတရားကိုရှိမှတ်၍ရေထားတည်းယုံကြည်ခြင်းနှင့်ဆတ်ဆိုင်သောဖြောင့်မချင်းတရားဆိုဒီကကောင်းခင်တို့အဘဲသူတဲ့လိမီနီနက်နဲရာတည်းသူအဘဲသူဆင်းလိမီနီဟုစိတ်แท้မှမအောင်မီနီဟုဆို၏ထို့သောဆိုသောခရစ်တောကိုဆောင်ခဲ့ခြင်းကကောင်းခင်တို့အဘဲသူတဲ့လိမီနီခရစ်တောကိုတည်ခြင်းမှထားမြောက်စီခြင်းကနက်နဲရာတည်းသူအဘဲသူ စေလိမ်မီနီဟုဆိုသည်အငယ်၈3တဖန်ဆိုဒီကတရားတော်သည်တင်းနှင့်နီး၏တင်းဤနှုတ်၌၎င်းတင်းဤနှလုံး၌၎င်းရှိသည်ဟုဆို၏ထို့သို့ဆိုသောငါတို့ဟုသောယုံကြည်ခြင်းတရားကိုဆိုလိုသည်အဘယ်သို့နီဟုမူကားတင်းဤသခင်ယေရှုကိုနှုတ်ဖြင့်ဝန်ခံ၍၊ဗျာဒခင်သည်သူကို တိကျမှထမ်းမြောက်စေတော်မူပြီးဟုစိတ်နှလုံးတိုင်း၌ယုံကြည်ရင်ကဲတင်ခြင်းတို့ရောက်လေမီဖြောင်းမှရတို့ရောက်ချင်းကစိတ်နှလုံးဖြင့်ယုံကြည်ရ၏ကဲတင်ခြင်းတို့ရောက်ချင်းကနှုတ်ဖြင့်ဝန်ခံရ၏ကျမ်းစာလာဒီကထိုကြောက်ကိုအမိပြုတော်မူသည်ကရှက်ကြောက်ခြင်းမရှိနိုင်ရာဟုလာတရီယူဒာမျိုးဟေလတာမျိုးကိုမယူလူအပေါင်းတို့ကိုအစိုးရသောအရှင်တပါးသည့်ရှိပေ ကုရုကူပတ္ထနာပြုသောသူအပေါင်းတို့၌ခြေစုကြွယ်ဝတော်မူ၏အကြောင်းမူကားသာရဗျာကပတ္ထနာပြုတော်သူရှိသမျှတို့သည်ကဲတင်းတော်မူခြင်းသို့ရောက်ရကြလတ္တံအင်္ဂေဆလီမ27တို့အရတွင်မယုံကြည်လျင်အဘေတို့ပတ္ထနာပြုနိုင်မည်နီတည်င်းမချလျင်အဘေတို့ယုံကြည်နိုင်မည်နီဟောပြောတော်သူမရှိလျင်အဘေတို့ချနိုင်မည်နီ လူကမစေလှုတ်လျင်အဘယ်သို့ဟောပြောနိုင်မည်နည်းထိုတို့နှင့်အညီစံစာလာဒီကားညီတချင်းဤဝမ်းမြောက်ဆရာတဲ့င်းကောင်းကျိုးချမ်းသာဤဝမ်းမြောက်ဆရာတဲ့င်းကိုကြားပြောသောသူဤခြေတို့သည်အလုံးတင့်တယ်စွာတကားဟုလာသည်တိုးတို့လေလူအပေါင်းတို့သည်ဝမ်းမြောက်ဆရာတဲ့င်းကိုနားထောင်ကြသည်မဟုတ်ပရိုဖက်ဟိရှေယသကားဟုမူကား ဩတာရဗျာအကျွန်ုပ်တို့ဟောပြောသောတည်င်းစကားကိုအဘယ်တူယုံပါသည်။ဤသို့ဆို၏တို့ဖြစ်၍ယုံကြည်ခြင်းသည်ဉာဏ်အံ့ဖြင့်ဖြစ်၏ဉာဏ်အချင်းသည်လည်းဘုရားသခင်၏စကားတော်အံ့ဖြင့်ဖြစ်၏တို့ရတွင်လူအပေါင်းတို့သည်မချရချပြလိုအမှန်ချရချပြသူတို့၏အသံသည်မြေပြင်လုံး၌နှံ့ပြား၍သူတို့၏စကားသည်မြေကြီးဆွန်းတိုင်အောင်ရောက်လီပြီဟုငါဆို၏ တပန်းငါဆူဒီကဤကြေလာလူတို့ဒီဤအမှုကိုမတိကြသလောငောရှေကမရေရတော့လူမျိုးအဖင့်တင်တို့ဒီ new စုတော့စိတ်ရှိစေခြင်းက၎င်းပညာမရှိသောလူမျိုးအဖင့်စိတ်ဆိုးစေခြင်းက၎င်းငါပြုတ်မိဟုရှေးဥစွာဆိုဤရှေရှာရဒီတာ၍ရဲရင်စွာဆူဒီကငါကိုမရှာတော့သူတို့ဒီငါကိုတွေးရကြ၏ ငါဤအကြောင်းကိုမမီးမြန်းသောသူတို့၌ငါထင်ရှားသည်ဟုဆို၏။ဤရေလတို့ကိုရီမှတ်၍တဖန်မိန်တော်မူディガンးနားမထောင်၊ညင်းဆန်တတ်သောလူမျိုးတို့တဏီလုံးငါသည်လက်ဝါးကိုဖျက်ရပြီးဟုဆိုတည်း။ယောမအောရာဆာကဏီဆက်တေအငယ်တက်မှ၁0ဒူပီလင်ဘုရားသခင်သည် မိမိလူမျိုးကိုပေရောမူပြီးလောဟုမေသောပေရောမူဟုဆိုရ၏။ငါပင်ဣတရလလူဖြစ်၏။အာပြဟံအမျိုးဗိယမင်းအနွယ်ဖြစ်၏။ဘုရားသခင်သည်အထက်ကတိမတ်တော်မူသောမိမိလူတို့ကိုပေရောမူ။ပရောဖက်အေလိယားကအိုးသာဝရဗျာသူတို့သည်ကိုရောဤပရောဖက်များကိုတတ်ကြပါ၏။ ဘိုးရောဤရစ်ပလီများကိုဖြူဖြဲ့ကြပါပြီအကျွန်ုပ်တယောက်သည်ကြံကြည့်၍အကျွန်ုပ်အသက်ကိုပင်ရှားကြပါ၏ဟုဘုရားသခင်ရှေ့မှဤဒေလာမြို့တစ်ဖက်၌ရှောက်ထားသည်ဟုကြမ်းစာ၌ပါသောအကြောင်းကိုသင်တို့သည်မတိကြသတည်းတော်ထို့သူရှောက်သောအခါအပေတို့ဗျာတိထားတော်မူသည်နီးဟူမူကားဘာလရှေ့၌ဒူးမထောက်သောလူခဏထုံတို့ကိုငှားဖို့ ငါချံချွင်းစီပြီးဟုမိမ့်တော်မူ၏ထိုဤတူယခုကာလတွင်ပင်ခြေဆုတော်အတိုင်းရွေးကောက်တော်မူသောအကျွင်းချံရှိသေး၏ခြေဆုတော်အဖျင်းရှိလျင်ကိုကျင့်တော်အကျင့်အဖျင်းမရှိရှိလျင်ခြေဆုသည်ခြေဆုမဟုတ်ကိုကျင့်တော်အကျင့်အဖျင်းရှိလျင်ခြေဆုအဖျင်းမရှိရှိလျင်ကိုကျင့်တော်အကျင့်သည်အကျင့်မဟုတ်တို့ဖြစ်လျင်အဘယ်သို့နည်းဤကြေလလူတို့သည်ရှာသောအရာကို မတွေ့မရကြရွေးကောက်တော်မူသောသူတို့သာတွေ့ရကြ၏ကျွင်းတော်သူတို့ကိုမှောင်မိုက်ဖုံလွှမ်း၏ထိုတို့၏ချမ်းသာလာディガンဘုရားသခင်သည်အိမ်ရှင်တော်သဘောကို၎င်းမင်းမင်းနိုင်သောမျက်စီကို၎င်းမချမ်းနိုင်သောနှာကို၎င်းထိုသူတို့အားပေးတော်မူပြီးဟုသာ၏ထိုချမ်းသာချက်သည်ယနေ့တိုင်အောင်ပြည့်စုံသည်တည်း အဝေးကြီးသက္ကဟူမူကားသူတို့စပွဲသည်သူတို့၌ကြော့ခွင်းတော म म ်၎င်းဂျမ်းတော်၎င်းထောင်ချောက်တော်၎င်းခံတိုက်တော်အပြစ်တော်၎င်းဖြစ်ပါစေ။သူတို့သည်မမြင်နိုင်အောင်မျက်စိွယ်ပါစေ။သူတို့ကြိုးသည်လည်းအစင်ကုံးပါစေဟုလာတည်း။အင်ရဆက်တည်းမှ76တို့ဖြင့်ရင်ဤတွေလာလူတို့သည်လဲ၍နေရသည့်တိုင်အောင် ठी မိကြာပြီလို့ဟုမေးတော်။ လေ၏မနီရကြာသူတို့၏စိတ်ကိုနှိုးဆော်စေအောင်ရှိစေခြင်းငှာသူတို့၏လဲခြင်းအပြင်ကဲတင်းတော်မူခြင်းကြီးစုသည်တဘာမျိုးသားတို့၌တဲ့ရောက်လေ၏သူတို့၏လဲခြင်းအရာသည်လောကီသားတို့၏စီးပွားကို၎င်းသူတို့၏ရှုံခြင်းအရာသည်တဘာမျိုးသားတို့၏စီးပွားဝယ်၎င်းပြုစုလင်သူတို့၏ပြေဆောင်ခြင်းအရာသည်တာ၍ပြုစုမီမဟုတ်လော သူတို့သို့သောငါဒီတပားမြို့သားတို့နှင့်ဆိုင်သောတမန်တော်ဖြစ်တည်နှင့်ဤထိုတမန်တော်ဤအရာကိုချီးမွမ်းလျက်ငါမြို့သားချင်းတို့ဤစိတ်ကိုတခခုအားဖြင့်နှိုးဆော်၍အချို့လူကိုကဲတင်ခြင်းဟာတပားမြို့သားဖြစ်သောတင်တို့အာဆိုရတည်းဒီထိုသူတို့ကိုပယ်တော်မူခြင်းအရာဒီလောကီတားတို့ဤမိတ္တဟာယဖွယ်ခြင်းအကြောင်းဖြစ်လင်သူတို့ကိုတင်ဆီးတော်မူခြင်းအရာဒီတေခြင်းမှာ တံယောရှင်းပြန်ခြင်းကဲ့သို့ဖြစ်လေမီမဟုတ်လောအဦးနယ်သောမုတ်စင်းတီတန့်ရှင်းလေတပုံလုံးတန့်ရှင်းလေမီအမြစ်တန့်ရှင်းရင်အခက်အလဲများလဲတန့်ရှင်းကြလေမီအငယ်69မှ24အချို့သောအခက်တို့ကိုချိုးဖဲ့ပြီးမှရိုင်းသောတန်လွင်ပင်ကြီးဟုသောတင်ကိုအထက် ng ုတ်၌ဆဲ့၍စိုက်သည်ဖြင့်အခက်မြန်းသည့်တန်လွင်ပင်အမြစ်ကို၎င်း အစီအစဉ်ဩဇာကို၎င်းဆက်ဆန်ရင်ချိုးဖဲ့တော့အခက်တုတ်ကိုကဲ့ရဲ့ဝါကျွားခြင်းမရှိနဲ့ဝါကျွားလိမ္မူကတင်းသည်အမြင့်ကိုမဆောင်အမြင့်တည်တင်းကိုဆောင်၏ငါကုဆက်၍စိုက်ခြင်းငါထိုအခက်တုတ်ကိုချိုးဖဲ့ပြီးခုတင်းဆိုပြန်လျှင်မှန်စီတော့မယုံကြည်သောစိတ်ရှိသောကြောင့်သူတို့ကိုချိုးဖဲ့သည်ဖြစ်၏တင်းသည်ယုံကြည်ခြင်းအပြည့်သာတည်၏ မနစိတ်မရှိစေနှင့်ကြောက်ချင်းစိတ်ရှိစေလိုအကျော်မူကားဘုရားသခင်သည်ဗဂတိအခက်များကိုနှမျောတော်မူမည်နှင့်သင်တို့ကိုနှမျောတော်မူမည်လိုတို့ဖြစ်၍လေသောသူတို့၌ပြင်းစွာစီးရင်တော်မူခြင်းကို၎င်းခြေဆုတော်၌သင်သည်တည်နေလျှင်သင်၌ပြုတော်မူသောခြေဆုတော်ကို၎င်းဤတံပါးကိုအောက်မေ့လော့ခြေဆုတော်၌မတိမနေလျှင်သင်သည်လည်း ကြူပီချင်းကိုခံရမည်သူတို့သည်မယုံကြည်သောစိတ်ပြောက်လျင်အပင်၌တပံဆဲ့၍စိုက်သောအခွင့်ကိုရကြလိမ့်မည်သူတို့ကိုတပံဆဲ့၍စိုက်ခြင်းကဗရားသခင်တတ်နိုင်တော်မူ၏အဘယ်သို့နိဟုမူကားပဂတိရိုင်းသောတန်လွင်ပင်မှတင့်ကိုခုတ်ယူ၍ကောင်းသောတန်လွင်ပင်၌ပဂတိကိုမလိုက်ဘဲဆဲ့၍စိုက်သည်မှန်လျင်ပဂတိအကဲ့ဖြစ်သောထိုသူတို့သည်မိမိတို့ တန်မင်းဘင်ကိုဆဲ့၍စိုက်သောအခွင့်ကိုတာ၍ရကြမည်မဟုတ်လောအငရဏဆဲ့နေငါးမှ36ယီကိုရူတင်းတို့ဒီဝါချွာသောစိတ်မရှိစေမီအကြောင်းတဘာမျိုးသားအပေါင်းတို့ဒီမဝင်းမီတိုင်အောင်ဤဒရလလူအချို့တို့ကိုမောင်မိုက်ဖုန်နှန်းခြင်းအကြောင်းဤဟုသောနက်နေသောအရာကိုမသိဘဲနေစေခြင်းကငါအလိုမရှိ သူတို့ချမ်းသာနေညီဤတွေလာလူအပေါင်းတို့သည်ကဲတင်ချင်းတို့ယောက်ကြလိမြချမ်းသာချက်ခူမူကားကယ်လှတ်တော်တခင်သည်ဇီးအောင်တောင်၌ပေါ်ထွွင့်၍မတ္တယာတို့အမှုကိုယာကုတ်အမျိုးသားတို့မှလွှဲတော်မူလတံသူတို့အပြစ်များကိုငားပယ်ရှင်းတော်အခါသူတို့၌ငားပေးတော်ပြင်ဉျတရာသည်ထိုတို့တို့တရားဖြစ်ဤဟုလာသည်သူတို့သည်အေဝုန်ကလေးတရားအပြစ်မူကား တင်တို့အကြောင်းကြောင့်ယန္တုဖြစ်ကြ၏ရွေးကောက်တော်မူခြင်းအပြစ်မူကားဘူဘီများအကြောင်းကြောင့်ချစ်တူဖြစ်ကြ၏အပေတို့နိဟုမူကားဘုရားသခင်ပေးသနာတော်မူခြင်းခေါ်ထားတော်မူခြင်းကျေစုသည့်ဖောက်ပြန်ခြင်းတဘောမရှိတင်တို့သည်အထက်ကဘုရားသခင်ဤစကားတော်ကိုနားမထောင်ပေနေတော်လေယခုတွင်သူတို့နားမထောင်ခြင်းအမှုအပြစ်တနာတော်မူခြင်းကိုခံရသည်ကဲ့သို့ ໂຕ니 đu တင်တို့ခံရသောတနာရောမှုခြင်းအဖြစ်သူတို့လည်းတနာရောမှုခြင်းကိုခံရမည်အကြောင်းယခုတွင်သူတို့သည်နားမထောင်ဘဲနေကြ၏ဘုရားသခင်သည်လူအပေါင်းတို့ကိုတနာရောမှုခြင်းအခွင့်ရှိစေခြင်းငှာလူအပေါင်းတို့ကိုနားမထောင်ခြင်းအဖြစ်၌ချုပ်ထားတော်မူ၏ဘုရားသခင်၏ပညာနှင့်ဉာဏ်တော်သည်အလွန်ကြွယ်ဝ၊နှင်းແစွတ်တကားစီရင်တော်မူချက်တို့ကို အဘေသူမြှက်စီမကုန်နိုင်ကြွားတော်မူရာလန်းတို့ကိုလိုက်၍ရှာတော်လဲမတွေ့မမီနိုင်သာဝရဖျားဤစိတ်တော်ကိုအဘေသူ widetilde နီသာဝရဖျားနှင့်အဘေသူသည်တိုင်းပင်ပဲပြုသည်နီဂျေစုဆတ်တော်မူရမည်အကြောင်းသာဝရဖျား၌အဘေသူသည်ဂျေစုပြုဘူးသည်နီခသိန်းသောအရုသည်ကိုယ်တော်အထက်က၎င်းကိုတော်အဖျင်၎င်း ကိုယ်အဖို့လုံလံလကောင်းဖြစ်ကြဤကပါဆက်ဆက်ဘုံကြီးတော်မူသတည်းယောမောရာသအခကြီးဆက်နှင်အငယ်တမရှစ်ဤကိုယ်ရအသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖရာသခင်နှစ်သက်တော်မူပွဲတော်လက္ခဏာနှင့်ပြည့်စုံသောရစ်ကိုတင်တို့သည်ပူဇော်၍မိမိကိုခန္ဓာကိုဖရာသခင်အားဆက်ကတ်ခြင်းဤဟူသောတင်တို့ပြုအပ်တော်ဝတ်ကိုပြုမိကြောင်း ဗြဟ္မာသခင်ဂ ුණ တော်ကိုထောက်ထား၍တင်တို့ကိုငားတိုက်တွန်းနှိုးဆော်ပြီ။တင်တို့သည်လောကီပုံတရံကိုမဆောင်ကြနှင့်။ကောက်မြတ်တော်อย่า၊နှဲ့တဲ့ဖွေတော်อย่า၊စုံလင်တော်အရာကြီးဟုသောဘုရားသခင်အလိုတော်ရှိတော်အရာသည်အဘေးအဖြစ်တီကိုသင်နိုင်မည်အကြောင်းစိတ်အနေလုံးကိုအတိပြင်းစေ၍ပုံတရံပြောင်းလဲခြင်းသို့ရောက်ကြလော့။တင်တို့သည်ကိုကိုယ်ထင်တင်သည့်အတိုင်းထက်လွန်၍မတင်ပေ။ဘုရားသခင် ဒီလူအသေးသေးတို့အားယုံကြည်ခြင်းကိုဝေပေးတော်မူသည်နှင့်အ í ကိုကိုလျှောက်ပတ်စွာထင်းရမည်အကြောင်းငါသည်ကိုခံရသောကျေးစုတော်ကိုအမိပြုလေတင်တို့တွေရှိသည်မျှသောသူတို့ကိုမှားထား၏ဥပမာကားကိုတို့ခု၌အင်းငားအများရှိသည်ဖြစ်၍ထိုအင်းငားများသည်ဆောင်ရွက်เสียအမှုတစ်ခုကြီးမရှိတကယ်သို့ထို့တူအများဖြစ်သောငါတို့သည်ခရစ်တော်၌တကိုယ်ဒီဖြစ်၍ အတီတီအငာချင်းဖြစ်ကြ၏ထိုတို့ပြတော်မူသောခြေဆုတော်တိုင်ငါတို့သည်အတီတီပြပြသောဆုများကိုခံရသည့်ဖြိဝေပရောဖက်အရှက်ရှိရင်ယုံကြည်ခြင်း၏ပမာဏကိုယသည့်တိုင်ပရောဖက်ပြုချက်ကုန်အံဓမ္မဆရာအရှက်ရှိရင်ဓမ္မဆရာဤအမှုကိုဆောင်ရွက်ကြကုန်အံသုံးမဩဝါဒပေးသောသူသည်ထိုအမှုကိုဆောင်ရွက်စီနှိုးဆော်တွေးဆောင်သောသူသည်ထိုအမှုကိုဆောင်ရွက်စီ အဆုန်ချဝေငှတော်သူသည်ရិလူတော်စိတ်နှင့်ဝေငှစီအုတ်ချုပ်တော်သူသည်လုံလ၀ိရိယနှင့်အုတ်ချုပ်စီမဆသနာခြင်းမှုကိုပြုတော်သူသည်စေဒနာစိတ်နှင့်ပြုစီအငေကူမသတောင်းမေတ္တာစိတ်သည်ျှို့ဝှက်ခြင်းနှင့်ကင်းစီလိုဆိုညေတော်အမှုကိုဆက်ဆုပ်ယွန်ရှားကြလိုကောမွန်တော်အမှု၌မိဝဲစည်းကကြလိုရည်ကိုချစ်ချင်းရာမှာ ပဂဒီပေါ်ပေါ်ကဲ့သို့တယောက်ကိုတယောက်စုံမဲကြလောချီးမွှန်းခြင်းအရာမှသူတစ်ပါးကိုကိုထဲ့ချီးမြှောက်ကြလောအားထုတ်ခြင်းအရာမှပြင်းခြင်းမရှိဘဲလျှင်စိတ်တမ်းသည့်ဖြင့်သခင်ဖျားဤအလိုတော်သို့လိုက်၍အားထုတ်ကြလောမျော်လင့်လျက်ဝမ်းမြောက်ကြလောဆင်းရဲဒုက္ခရောက်သောအခါတီးခံကြသောဆူတောင်းပတ္ထနာပြုခြင်းမှုကိုအမြဲပြုကြလောတန်ရှင်းသူတို့သည်ဆင်းရဲသောအခါဝေငှ ပိကံကြလောအာကန်သူတို့အားဧသေးဝုကိုကြိုးစား၍ပြုကြလောအငယ်ဆလီမ19တင်းတို့ကိုနှင်းစေသောသူတို့အဖို့မေတ္တာပူကြလောချိန်စေခြင်းကိုမပြုမေတ္တာပူခြင်းကိုသာပြုကြလောဝမ်းမြောက်သောသူတို့နှင့်တူဝမ်းမြောက်ခြင်းကို၎င်းငိုကြွေးသောသူတို့နှင့်တူငိုကြွေးခြင်းကို၎င်းပြုကြလောအချင်းချင်းစိတ်တူတညီတညွတ်တည်းရှိကြလော ကုံစီစင်ကိုငဲ့�ွဲ့ခြင်းမရှိကြနဲ့နှိမ့်ချတော့သူတို့ကိုအပေါင်းအဖော်လောက်ကြတော့ငါသည်ပညာရှိဤဟုကိုကိုယ်မထင်ကြနဲ့အဘယ်သူကိုမျှယံတုမမူကြနဲ့လူအပေါင်းတို့ရှေ့မှတင့်တယ်လျောက်ပတ်တော့အကျင့်ကိုကြံ့စီကြလော့အငယ်၁၈မှ၂၁တဲ့တို့သည်တတ်နိုင်သမျှအတိုင်း လူအပေါင်းတို့နဲ့အတင်းတင်းနေကြလောချစ်သူတို့သူတစ်ပါးဒီတင်တို့ကိုပစ်မှားလင်ကိုတိုင်းအပြစ်ပြန်၍မတုံ့ပြန်ညအမျက်တော်ကိုအခွင့်ပေးကြလောစံစာလာဒီကငါဒီအပြစ်တရားကိုဆင်းပိုင်ဤအပြစ်နဲ့လျှောက်ငါဆက်ပေးမည်ဟုတော်ရဖျားမိန်တော်မူ၏ထို့ကြောင့်တင်းဤရန်သူဒီမုတ်တိတ်လင်လှုပ်ကြွေးလောရေငတ်လျင်တောက်စီရဖို့ပေးလော ထို့တို့ပြုရင်သူဤကောင်းပေါ်၌မိခဲကိုပုံထားလိမ့်မည်အဆိုးအာဖြင့်အရှုံးမခံနှင့်အကောင်းအာဖြင့်အရှိုးကိုနိုင်လောယောမောရသကန်ဂျစ်ဆက်တုံးအငယ်တက်မှကိုနှင့်အဆိုးရသောမင်းအာနစေဤအောက်ဆိုးခြင်းကိုလူတိုင်းဝန်ခံစေအကျော်မူကားဘုရားသခင်ဤအခွင့်မရှိရင်မင်းအာနစေမရှိ အနာစေရှိသည်မျာသည်ဘုရားသခင်ခန့်ထားတော်မူရာဖြစ်သည်တည်းထို့ကြောင့်မင်းအာနာကိုဆံသောသူသည်ဘုရားသခင်စီရင်တော်မူရာကိုဆံသောသူဖြစ်၏ထို့သို့ဆံသောသူသည်ရာဇဝတ်ကိုခံရမည်မင်းမူကားကောင်းသောအကျင့်ကိုကျင့်သောသူကြောက်ဖို့ဖြစ်သည်မဟုတ်မကောင်းသောအကျင့်ကိုကျင့်သောသူကြောက်ဖို့ဖြစ်၏မင်းအာနာကိုမကြောက်ဘဲနေရင်တော်ကောင်းသောအကျင့်ကိုကျင့်လို့ကျင့်ရင်မင်းအာနာကြောင့်ချီးမွမ်းခြင်းကိုခံရလိမ့်မည် မင်းဒီကတင်ဤအကျိုးလိုငါဘုရားတခင်ဤအစီကံဖြစ်၏မကောင်းသောအကျင့်ကိုကျင့်လျှင်ကြောက်ချင်းရှိစေလိုအကျော်မူကားမင်းဒီအချင်းဤဓာဟုဆောင်သည်မဟုတ်မကောင်းသောအကျင့်ကိုကျင့်သောသူတို့ကိုအပြစ်တရားစီရင်ရာရာဇဝတ်ပေးပိုင်သောသူကြီးဟုသောဘုရားတခင်ဤအစီကံဖြစ်သည်ထို့ကြောင့်ရာဇဝတ်ကိုကြောက်သောကြောင့်သာမင်းအာနာစက်ဤအုပ်ဆိုးခြင်းကိုဝန်ခံရမည်မဟုတ် ကူကူကူတိတော့စိတ်ကိုထောက်၍ဝန်ခံရမည်ထိုအကြောင်းကြောင့်အခွန်တုပ်ကိုပေးကြတော့မင်းတို့ဒီဗျာတခင်အမှုဆောင်ဖြစ်၍အမှုတော်ကိုအမြင်ထမ်းကြ၏ထိုကြောင့်လူအသေးသေးခံတိုက်သည့်အတိုင်းပေးကြတော့အခွန်ကိုခံတိုက်သောသူကအခွန်ဝန်၎င်းအကောက်ကိုခံတိုက်သောသူကအကောက်ဝန်၎င်းပေးကြတော့ကြောက်တိုက်သောသူကိုကြောက်ကြတော့ယူသည်တိုက်သောသူကိုယူသည်ကြတော့ အင်္ဂေရှိမတဆေအချင်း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 မေတ္တာမှတပါအဘဲချွေးမြမတင်စေနှင့်သူလိုပါကိုချစ်တော်သူသည်အကျင့်တရားနှင့်ပြည့်စုံပြီးအเจ้าမူကားသူ့မယားကိုမပြစ်မှားနှင့်လူအသက်ကိုမသတ်နှင့်သူအုပ်ဆာကိုမခိုးနှင့်မမှန်သောတပ်တွေကိုမခံနှင့် သူအဥ္စာကိုတတ်မဲ့လိုချင်သောစိတ်မရှိစေနှင့်ဟူသောပြဉ္ညာမှဆွေအခြားသောပြဉ္ညာရှိသည်များတို့သည်ကိုယ်နှင့်ဆက်ဆိုင်သောသူကိုကိုယ်နှင့်မြတ်ချစ်လို့ဟူသောပြဉ္ညာတစ်ခု၌အပါဝင်ဖြစ်ကြ၏ချစ်ချင်းမေတ္တာရှိသောသူသည်ကိုယ်နှင့်ဆက်ဆိုင်သောသူ၏အကျိုးကိုမဖက်စီးတတ်ထို့ကြောင့်ချစ်ချင်းမေတ္တာသည်အကျင့်တရားနှင့်ပြည့်စုံရာဖြစ်သည်တည်အငြေ7မှ14သို့မရပါငါတို့ကိုကဲတင်သော ကျဲစုတော်သည်ငါတို့ young ချီတော်နည်းရဲ့၌နီးသည့်ထက်ယခုသာ၍နီးတော်ကြောင့်၎င်းညာချင်းကွန်လူ့၍နေချင်းရောက်လူတော်ကြောင့်၎င်းယခုအခါအေပြိုရာမှနိုးရတော်အချင်းရောက်ခဲ့ပြီဟုငါတို့သည်သိ၍ကာလအချင်းကိုထောက်လျက်မောင်မ ãi အချင်းကိုပယ်ရှား၍အလင်းဤလက်နှင့်စုံကူဝှစ်ဆင်ဆောင်ရွက်ကြကုန်ဟန်ပွဲလို့ချင်းရင်မျိုးတောက်ကျူးချင်းမတရားသောမိထုံ၌မိဝဲချင်း 끼리다닙뉴ချင်းရံတွေ့ချင်းဂုံပြန်ချင်းအမှုတို့ကိုချင်းဆောင်၍နေချိန်၌ကဲသို့တင့်တယ်လျောက်ပတ်စွာကျင့်ဆောင်ပြမှုကြကုန်ဟံသခင်ယေရှုခရစ်ကိုယူတင်ဝတ်ဆောင်ကြလောကိုကာယဤတက်မြင့်ခြင်းလုံးမှာမကြံစီကြနှင့်ယောမဩရသကနိစ္စလီအငဲတင့်မှကို ယုံကြည်အားแหนသောသူတို့ကိုလက်ခံကြလောတို့ရတွင်ယုံမှားပွေသောပြတနာတို့ကိုထိုသူနှင့်မဆွေးနွေးကြနှင့်အစာအမျိုးမျိုးကိုစားအပ်သည်ဟုလူအချို့ယုံ၏အားแหนသောသူမှာဟင်းဒီဟင်းရွက်ကိုသာစား၏ အမျိုးမျိုးကိုစားသောသူသည်မစားသောသူကိုမချိမဲ့မြမပြူစေနှင့်မစားသောသူသည်လည်းစားသောသူကိုမစစ်ကြမစီရင်စေနှင့်အကျော်မူကားဖျားသခင်သည်သူကိုလက်ခံတော်မူပြီးသူတဘာပိုင်သောလူကိုစစ်ကြစီရင်တော်တည်သည်အဘဲသူနီသူသည်မိမိသခင်စီရင်သောအာဖြင့်သာအပြစ်လွတ်ခြင်းအပြစ်ခံခြင်းတို့ရောက်ရည်၏ သူဒီအပြစ်လွတ်ခြင်းသို့ရောက်လိမ့်မည်အကြောင်းမူကားဘုရားသခင်သည်သူ၏အပြစ်ကိုလွှတ်ခြင်းငှာတတ်နိုင်တော်မူ၏နေရတရက်ထက်တရက်တာ၍မြတ်တီဟုလူအချို့ထင်တတ်၏လူအချို့မထင်လူတိုင်းမိမိစိတ်သဘောကြပါစေ နိရေကိုစောင့်သောသူသည်တခင်ပြားကိုထောက်၍စောင့်၏။နိရေကိုမစောင့်သောသူသည်လည်းတခင်ပြားကိုထောက်၍မစောင့်ဘဲနေ၏။စောင့်သောသူသည်တခင်ပြားကိုထောက်သောစိတ်နှင့်စား၍ခြေစုတော်ရှိသည်ဟုဝန်ခံ၏။မစားသောသူသည်လည်းတခင်ပြားကိုထောက်သောစိတ်နှင့်မစားဘဲနေ၍ခြေစုတော်ရှိသည်ဟုဝန်ခံ၏။ငါတို့တွင်အဘေသူမြတ်ကိုအဖို့လို့ငါအသက်မရှင်အဘေသူမြတ် အဖို့လူငါမတိအသက်ရှင်ရင်သခင်ပြားအဖို့အလုံးငါရှင်ဤတေလီလဲသခင်ပြားအဖို့အလူငါတေဤထူကြောင့်အသက်ရှင်သည့်ဖြစ်စီတေဒီဖြစ်စီသခင်ပြားဆိုင်တော်မူဤအကြောင်းမူကားခရတော်သည်တေတော်သူတို့ကို၎င်းရှင်တော်သူတို့ကို၎င်းအစိုးရတော်အရှင်ဖြစ်လိုသောငါအတိခန့်၍ခံပြီမှအသက်ရှင်ပြန်တော်မူဤ အမြင့်တဲ့ဆမစနေတင်းဒီညီကိုချင်းကိုအပေကြောင့်စစ်ကြောစီရင်သည်။ညီကိုချင်းကိုအပေကြောင့်မချီမဲ့မြင်ပြုသည်။ငါတို့ရှိသည်မျာဒီခရစ်တော်ဤတရားပလင်တော်ရှိသူရောက်ရခြင်းမြည်ချမ်းသာလာဒီကငါအသက်ရှင်တော်မူသည်ဖြစ်၍ငါရှိနေလူတိုင်းဒူးထောက်ရမည်။ဖခင်ခင်အားလူတိုင်းမိမိနှုတ်နဲ့သစ္စာခံရမည်ဟုသာဝရဖျားမိန်တော်မူဤတို့ဖြစ်၍ ငါတို့ရှိသည်မြသည်ဘုရားသခင်စစ်ကြောတော်မူခြင်းကိုခံရကြမည်။အငယ်73မှ79ထို ओ, ့ကြောင့်ငါတို့သည်ယခုမှဆောက်၍အချင်းချင်းမစစ်ကြောမစီရင်ဘဲနေကြကုန်အံ့။ဤကိုယ်ချင်းထိမိ၍လဲเสียအခွင့်၊မှားရင်းเสียအခွင့်မရှိစေမီအကြောင်း၊တာ၍စီရင်ကြကုန်အံ့။အဘယ်အဆန်မြပဂတိတန်း၏မည်ညူးကြောင်ကိုငါသည်သခင်ယေရှုကိုအမိပြုလျက် သောဘကြာ၏အမှန်တည်ဤတို့တော်လည်းညင်ညူသည်ဟုအကျဉ်းတူသည်ထင်ဤထူတူ၌ညင်ညူဤတင်းညီကိုသည်တင်းစသောအစာကြောင့်စိတ်နာရလျင်တင်းသည်မေတ္တာကြည်အာကိုမကျင့်ခရစ်တော်သည်အသေးခံတော်မူသောကျေးဇူးတော်ကိုခံတော်သူကိုတင်းဤအစာအားဖြင့်အကျိုးမလဲစေနှင့်တင်းတို့သည်အခွင့်ရသည်အမှုမှာကဲ့ရဲ့စရန်အကြောင်းမရှိစေနှင့်ဘုရားသခင်နိုင်ငံတော်သည်အသာတောင်းနိုင်မည် ပြုံ <Momo S 2> းမချင်ညီတက်ချင်းတန်ရှင်းသောဝိညာဉ်တော်အားဖြင့်ခံရသောဝမ်းမြောက်ခြင်း၌တည်။အငယ်၁၈မှ၂၃ထို့သို့ကြဉ်၍ခရစ်တော်၏အမှုကိုယ်ဆောင်ရသောသူတို့သည်ဗျာဒိတ်ခင်ရှိ၌ညစ်တဲ့ပွဲလူတို့တွင်ချီးမွမ်းပွေဖြစ်၏ထို့ကြောင့်ညီတက်ချင်းနှင့်၎င်းအချင်းချင်းတိဆောက်ချင်းနှင့်၎င်းရှင်သောအရာတို့ကိုမိအောင်လိုက်ကြကုန်ဟ။ဗျာဒိတ်ခင်ဤအမှုတော်ကို တင်းဤအစာလိုငါမဖြစ်စင်းနေအစာအမျိုးမျိုးတို့သည်စင်ကြယ်၏တို့တော်လင်သူတပားထီမိ၍လဲเสียအเจ้าနှင့်စာသောသူသည်အပြည့်ရှိ၏အမေသားကိုစားခြင်း၊သပိရီကိုတောက်ခြင်း၊ကိစ္စမဆရွေယီကိုထီမိ၍လဲเสียအเจ้า၊မှိုင်းเสียအเจ้า၊အားနေเสียအเจ้าများကိုရှောင်အပ်၏တင်းသည်ယုံချင်းရှိလျင်ကိုလိုလျောက်ဘုရားသခင်ရှိ၌ရှိစေလို ကိုလက်ခံတော့အမှုမှကိုကူမစစ်ကြမစင်တော့သူသည်မင်္ဂလာရှိ၏ရုံမှားတော့သူသည်စားလင်ရုံတော့စိတ်မရှိဘဲစားတော့ကြအောင်အပြည့်စီရင်ခြင်းကိုခံရ၏ရုံတော့စိတ်မရှိဘဲကျင့်နှမြတော့အကျင့်တို့သည်အပြည့်ရှိကြ၏ယောမအောရာဆာခနိစင်ကအငဲတိမှခொနိ တို့ပြည်ဝေးအရှိသောငါတို့သည်ကိုအလိုတို့မလိုက်အာနေသောသူတို့ဤအာနေခြင်းကိုတီးခံရကြမည်ထို့သောငါတို့ရှိသည်မြသည်ကိုနှင့်ဆက်ဆိုင်သောသူဤအကျိုးကိုထောက်၍သူကိုတိဆောက်စေခြင်းငါသူဤအလိုတို့လိုက်ကြကုန်အံအကျောမူကားခရစ်တော်သည်ကိုအလိုတို့မလိုက်ကျမ်းစာလာသည့်အတိုင်းကဲ့ရဲ့ခြင်းကိုခံတော်မူ၏ က ੁਰ ဂူကဲ့ရဲ့သောသူတို့၏စကားသည်အကျွန်ုပ်အပေါ်သို့ရောက်ပါ၏ဟုကျမ်းစာလာသည်။ငါတို့သည်ကျမ်းစာ၌ပါသောတီးခန့်ခြင်းတသက်ခြင်းအကြောင်းများကိုအမိပြု၍မျှော်လင့်ရသောအခွင့်ရှိစေခြင်းငှာကျမ်းစာ၌အထက်ကရေးထားသမျှသည်ငါတို့ကိုဆုံးမဩဝါဒပေး၍ရေးထားသည်။သင်တို့သည်ငါတို့သခင်ယေရှုခရစ်၏ကမည်တော်ဒီဟုသောဗျာဒခင်ကိုတင်ကြီးတူတီနှုတ်မော်၍ တိမွန်းစီခြင်းဟာယေရှုခရစ်၏အလိုတော်အတိုင်းအချင်းချင်းစိတ်တည်းတည်းညွတ်သည်ရှိကြမြည်အကြောင်းတီးခံခြင်းတသက်တာချင်းအရှင်ဗျာဒခင်သည်ကဲမတနာတော်မူပါစေသောခရစ်တော်သည်ဗျာဒခင်ဘုန်းတော်ကိုထင်ရှားစေလျက်တင်းတို့ကိုလက်ခံတော်မူသည့်ဤသူတင်းတို့သည်တယောက်ကိုတယောက်လက်ခံကြလောအငယ်အချက်မှ33 တပန်းငါသူဒီကယေရှုခရစ်ဒီဘုရားသခင်၏တစ္ဆာတော်ကိုထောက်၍ဘုဘေးမြန်ခံရတော့ဂရီတော်တို့ကိုတီးစေခြင်းဟာအရေးပြား၄ခြင်းကိုခံတော်သရီးအမှုကိုဆောင်ရွက်တော်မူ၏တပန်းမြို့သားတို့ဒီလည်းဘုရားသခင်၏ကြီးနာတော်ကိုအောအိုးချီးမွမ်းကြလေမြီထိုဒုနည်းညချမ်းသာလာဒီကထို့ကြောင့် တပံမြို့သားတို့တွင်ကျေးဇူးတော်ကိုကျွန်ုပ်ချီးမွမ်း၍နာမတော်ကိုထောမနာတိချင်းသုဘာမိဟုလာတည်းတပံလာဒီကတပံမြို့သားတို့တင်တို့သည်ဘုရားသခင်၏လူမျိုးနှင့်တူဝမ်းမြောက်ခြင်းရှိကြလောဟုလာ၏တပံကလူမျိုးအပေါင်းတို့ဒါဝဒဘုရားကိုချီးမွမ်းကြလောလူအနှံ့အပေါင်းတို့အလုံးချီးမွမ်းကြလောဟုလာ၏တပံရှိရှာယသူဒီက ဤရှိအမြင့်ပေါ့၍တပံအမျိုးသားတို့ကိုအုပ်ဆိုးခြင်းဟံပေါ်ထွန်းသောသူဖြစ်လိမ့်မည်ထိုသူကိုတပံအမျိုးသားတို့သည်ကိုးစားကြလိမ့်မည်ဟုဆိုတည်း။တင်းတို့သည်တန်ရှင်သောဝိညာဉ်တော်၏တကူအဖျင်းမျောလင်းခြင်းပါရမီနှင့်ကျယ်ဝှန့်စေခြင်းဟံယုံကြည်သောဆိတ်ရှိပေဝမ်းမြောက်တက်တာခြင်းအမျိုးမျိုးတို့နှင့်ပြည့်စုံမိအောင်မျောလင်းခြင်းဖြင့်ဘုရားသခင်သည်ကဲမ နာရုံမူပါစေတော့အငယ်၁၄မှ၁၉ယေဂ ੁਰ ုတင်တို့ဒီကောင်းသောပဂတိတဘောနှင့်ပြေဆုံး၍အာရယာတို့ကိုတိနာလေသဖြင့်အချင်းချင်းဆုံးမခြင်းဟံတတ်နိုင်သည်ကိုငါတဘောကြည့်လေရှိဤတို့တော်လည်းတန်ရှင်သောဝိညာဉ်တော်သည်တန်ရှင်းစီတော်မူသောနှင့်တဲ့ဖွေရာပူဇော်တကားသည်ဟူသောတပံအမျိုးတို့ကိုပူဇော်ခြင်းဟံ ငါဒီပိယတ်ခင်၏ဦးလီတီယာဂိုဟောပြောသောအမှုကိုဆောင်ရွက်၍တပါးမျိုးသားတို့တွင်ယေရှုခရစ်အမှုဆောင်ပြည့်မီအကြောင်းဖိယတ်ခင်သည်ည၌အပေးတော်မူသောဂျေဆုတော်ကိုငှားအမိပြု၍ဤကိုယ်တော်တန်တော်ကိုသတိပေးလျက်သာ၍ရရင်စွာရေးလိုက်ပါ၏ထို့ကြောင့်ဖိယတ်ခင်သည်စက်ဆိုင်သောအရာတို့၌ငါသည်ယေရှုခရစ်ကိုအမိပြု၍ဝါကျွန်းဝမ်းမြောက်ခြင်းအကြောင်းရှိ၏ ဘာမြို့သားတို့ဒီသက္ကံအဖြစ်၎င်းအကျင့်အဖြစ်၎င်းနားထောင်စေခြင်းငါခရစ်တော်ဒီနိမိတ်လက္ခဏာအံ့ဘွယ်သောအမှုများ၌ပါတော်တကူတန်ရှင်သောဝိညာဉ်တော်၏တကူကပြရွေငါအားဖြင့်ပြုတော်မူသည်အမြတ်တို့ကငါပြောဝန်၏ထိုချီးကျူးတော်ကအမိပြုလျက်ငါဒီယေရုရှလင်မြို့မှဆ ảy ၍ဣလူရိပြည်တိုင်းအောင်ပဝုံးခြင်းအယတ်တို့၌ခရစ်တော်၏ အေးဝံဂလိတီယာဂိုအကုန်စင်ဟောပြောခဲ့ပြီအငဲနစမနစနယ်လီထိုတို့အချားသူတီတော့တိုက်မြင့်အပေါ်မှာငါထပ်၍မတီမဆောက်ခရစ်တော်ဤနာမကိုမကြဘူးသောအယတ်၌အေးဝံဂလိတီယာဂိုဟောခြင်းမှာစေဒနာစိတ်နှင့်ငါကျိုးစားအားထုတ်လိရှိဤထိုတို့နှင့်ကြီးကျမ်းစာလာဒီကားထိုသူဤအချမ်းကိုအဘဲသူမြမပြဘူးတော်လေ သူတို့ဒီမြင်ကြလိမ့်မည်မကြဘူးတော့သူတို့ဒီနားလေကြလိမ့်မည်ဟု लातरी ထိုကြောင့်တင်းတို့ရှိရသူငါလာရတော့အခွင့်မရှိအစိတားများလှပြီယခုမူကားဤအရက်တို့၌အခွင့်မရသည့်ဖြစ်၍တင်းတို့ရှိရသူတွားခြင်းကတာရှည်စွာကာလပလုံးအလိုရှိသောကြောင့်စပါနိပြည်တို့ငါသွားတော့အခါလန်ခီ၌တင်းတို့ကိုတွေ့မြင်၍ တေနိုနီအတူပေါန့်ဖော်လျက်အတန်အယာအလိုပြေဆုံးပြီးမှထိုပြည်တို့တင်တို့ပို့ဆောင်ခြင်းယေရှုကိုခံမိဟုညှို့လင်း၏အငယ်၂၅မှာ၂၉ယခုအခါတန်ရှင်းသူတို့ကိုလှုပ်ជွေး၍ယေရုရှလင်မြို့သို့나သွားပြီအကြောင်းမူကားမာကေဒေါနိပြည်သားတို့နှင့်အခါယပြည်သားတို့သည်ယေရုရှေမြို့၌ဆင်းရဲသော ရှင်သူတို့အားဥစ္စာကိုဝေမျှ၍စေဒနာစိတ်နှင့်หลู่ကြပြီစေဒနာစိတ်ရှိသည်ဟုဆိုသောထိုသူတို့သည်ကြီးစုတင်သောသူဖြစ်ကြ၏အကြောင်းမူကားတပါးမျိုးသားတို့သည်ဓမ္မဥစ္စာကိုယုဒအမျိုးသားတို့နှင့်ဆက်ဆံ၍ခံရသည်မှန်လင်လောကီဥစ္စာကိုหลူ၍လှုပ်ကြ၏ထိုကြောင့်ဤအမှုကိုငါဆောင်ရွက်၍ဤအလူလက်ဆောင်ကို လုံးဂျုံစီပြည့်လင်တင်တို့အနာမှာလျှောက်၍စပါနိပြည်သို့သွားမီတင်တို့ရှိရာသို့ငါရောက်တော့ခါခရစ်တော်၏အေဝံဂေလိတရား၌ပါသောကောင်းကြီးမင်္ဂလာပြေ송ခြင်းနှင့်ရောက်လာပြီကိုငါသိ၏အငယ်30မှ31ငါသည်ဖျားသခင်၏အလိုတော်တိုင်းဝမ်းမြောက်သောစိတ်နှင့်တင်တို့ရှိရာသို့ရောက်၍ တဲတို့နှင့်အတူတသက်ခြင်းကိုခံစားလိုသောငါယူဒပြည်၌ရင်းဆန်သောသူတို့လက်မှငါတို့မိအကြောင်းယေရုရှလင်မြို့အားငါလောက်ကျွေးခြင်းအမှုကိုတန်ရှင်းသူတို့သည်နှစ်သက်မိအကြောင်းယေကိုတို့တဲတို့သည်ငါနှင့်အတူကြိုးစားအားထုတ်၍ငါ့အဖို့အလိုငှာဘုရားသခင်ကိုဆုတောင်းပနာပြုကြတော်ဟုငါတို့တခင်ယေရှုခရစ်နှင့်ဝိညာဉ်တော်၏မေတ္တာဂုဏ်နာကိုအကြောင်းပြု၍ သင်တို့ကိုငါတိုက်တွန်းနှူး zor ပါ၏။ညီတက်ချင်းဤအရှင်ဘုရားသခင်သည်သင်တို့ရှိသမျှနှင့်အတူတည်နေတော်မူပါစေသော။အာမင်။ယောမန်ဩရစာအခန်းကြီး6အငယ်8လေးကင်းချီမြို့အတင်းတော်၌တင်းတောင်းမိမ့်မှဖြစ်သောငါတို့နှမဖိပေကိုသင်တို့ထံသို့ငါတွင်ပေး၏။တန်ရှင်းသူတို့သည် ပြုံတီနေအတိုင်သခင်ဖျားကိုထောက်၍ထိုးသူကိုလက်ခံကြလောသူဒီအကူအမလိုတမြသောအမှုတို့၌သူကိုဂူမကြလောအကြောင်းမူကားသူဒီများစွာသောသူတို့ကို၎င်းငါကို၎င်းမဆာသောသူဖြစ်၏ငါနှင့်တူယေရှုခရစ်ဤအမှုတော်ကိုဆောင်ရွက်သောသူပြည့်ကြေလနှင့်အာကူလာကိုနှုတ်ဆက်ကြလောထိုသူတို့ဒီငါအသက်ဖူ မိမိတို့လေဘင်းကိုချက်ထားတော်သူဖြစ်ကြ၏။သူတို့ခြေဆုရှိသည်ဟုငါအကြောက်သီးသာဝင်ခံသည်မဟုတ်။တပားအမျိုးသားအသိန်းတော်အပေါင်းတို့သည်ဝင်ခံကြ၏။အငဲငားမှာခொနည်းသူတို့အိမ်၌ရှိသောအသိန်းတော်ကိုလည်းနှုတ်ဆက်ကြလော။အာရှိပြည်တွင်ဂရိပုအဦးတည်သောအတိဖြစ်သောငါချစ်သားဧပနဲကိုနှုတ်ဆက်ကြလော။ ငါတို့အမှုကိုစ조사၍ဆောင်ရွက်သောမာရီကိုနှုတ်ဆက်ကြလော။ငါနှင့်အတူအချင်းခံရသောသူငါအမျိုးသားချင်းအန်ဒရိုနီနှင့်ယွနီကိုနှုတ်ဆက်ကြလော။ထိုသူတို့သည်တမန်တော်များတွင်အထရေတင်ရှားသောသူဖြစ်ကြ၏။ငါအရင်တပည့်တော်အဖြစ်တို့ရောက်သောသူလည်းဖြစ်ကြ၏။အင်္ဂလိပ်မှာ26တခင်ဖျား၌ငါချစ်သား အံပလီဂိုနှုတ်ဆက်ကြလောငါတို့နှင့်တူခရစ်တော်၏အမှုကိုဆောင်ရွက်တော်ဥရဗန်နှင့်ငါချစ်သားတသာကုကိုနှုတ်ဆက်ကြလောတပည်တော်စစ်ဖြစ်တော်အာပလီနှင့်အရီတိုဘူလူ၏အင်းသူအင်းသားတို့ကိုနှုတ်ဆက်ကြလောငါ၏အဆွေမျိုးဟီရိုဒိုနှင့်တပည်တော်ဖြစ်တော်နာကိတု၏အင်းသူအင်းသားတို့ကိုနှုတ်ဆက်ကြလောသင်ခင်ဖျား၏အမှုတော်ကို choose သသောမိမတရုဖဲနှန်းညတရုဖောတတ်ကို၎င်းတခင်ဖျားဤအမှုတော်ကိုအလုံးကြိုးစား၍ချစ်အပ်သောမိမပေရတိကို၎င်းနှုတ်ဆက်ကြလောမြတ်တော်တပိတော်ရူပုနှင့်သူဤအမိဒီဟူသောငါဤအမိကိုနှုတ်ဆက်ကြလောအတုံချိတ်ဖလီကုံဟီရမဘာရောဘားဟီရမီမဆိုက်၍သူတို့နှင့်အတူနေသောဤကိုတို့ကိုနှုတ်ဆက်ကြလော ပီလိုလူယုလိနေရုနေရုနမနဲ့အလုံးပမာဆွေသူတို့နဲ့အတူနေသောတန်ရှင်းသူအပေါင်းတို့ကိုနှုတ်ဆက်ကြလော့အချင်းချင်းတယောက်ကိုတယောက်တန်ရှင်းသောနန်းကျင်နှင့်နှုတ်ဆက်ကြလော့ခရစ်တော်ဤအသင်းတော်အပေါင်းတို့သည်တင်တို့နှင့်နှုတ်ဆက်ကြ၏အငယ်၁၆မှ20ညီကိုတို့တင်တို့ခံရပြီးသောဆုံးမဩဝါဒနှင့် ဆန္ညံဘက်ဖြစ်သောတင်းခွေခြင်းမာဝင်ခြင်းအကြောင်းကိုပြွတ်တပ်သောသူတို့ကိုမှတ်၍ရှောင်ကြလော့ဟုငါတိပေး၏အကြောင်းမူကားထိုတို့သောသူတို့သည်ငါတို့သခင်ခရစ်တော်၏အမှုကိုမဆောင်ရွက်ဖဲလျေမိမိတို့ဝမ်း၏အမှုကိုသာဆောင်ရွက်၍လောကဝတ်စကားနှင့်ချွတ်မော့သောစကားအပြင်စိတ်ကောင်းသောသူတို့ကိုလှည့်ဖြားတတ်ကြ၏သင်တို့ယုံကြည်နာထောင်ခြင်းအကြောင်းအရာသည်လူအပေါင်းတို့တွင်ကြော်စိုးသည်ဖြစ်၏ ငါဝမ်းမြောက်ခြင်းရှိ၏။သို့တော်လည်းတင်တို့သည်ကောင်းသောအမှု၌ကပြင်ရရှိခြင်းက၎င်း၊သို့သောအမှု၌ကအပြည့်ကင်းစေခြင်းက၎င်းငါအလိုရှိ၏။ညီတက်ချင်းရှင်ဗျာဒခင်သည်မကြာမမြင့်မီစာရန်ကိုတင်တို့ခြေအောက်၌နှိမ့်ဆက်တော်မူမည်။ငါတို့သခင်ယေရှုခရစ်ကြီးစွာတော်သည်တင်တို့၌ရှိပါစေတော်။အငြင်းစနေတိမ24 ငါနဲ့အတူအမှုတော်ကိုဆောင်ရွက်တော်တိမောတိမဆာ၍ငါ၏အဆွေမျိုးလူကြီးရာတုံးတော်တိပတရုတို့သည်သင်တို့ကိုနှုတ်ဆက်ကြ၏။ဣသာကူရေတော်ကျွန်ုပ်တိရတိသည်တခင်ဖျားကိုထောက်၍သင်တို့ကိုနှုတ်ဆက်ပါ၏။ငါကို၎င်းတင်းဝင်သူအပေါင်းတို့ကို၎င်းလက်ခံ၍အဲ့တဲ့ဝုကိုပြတ်တသောဂါယုမြို့စီဧရတုသင်တို့ညီကတုတို့သည် เต็นท์โกနှုတ်ဆက်ကြ၏ငါတို့သခင်ယေရှုခရစ်ဂျေစုတော်ဒီတဲန်တို့အပေါင်း၌ရှိစေတည်းအာမင်အငယ်25မှ29ရှေးကကလပလုံးွက်ထားပြီးလင်ယခုမှထင်ရှားသည့်ဖြစ်ပြီးလူမျိုးအပေါင်းတို့သည်ယုံကြည်နာထောင်ကြမည်အကြောင်းပရောဖက်တို့၏ကြံစာများလာဒီနှင့်ဤသာဝရဖျားသခင်ဤပညာတော်တိုင် ထိုသူလူအပေါ်ပြ어도နည်းနည်းยาကိုဖွင့်ထားခြင်း၊ခြေဆုတော်နှင့်လျောစွာငါဟောသောအေဝံဂေလိတရားဒီဖုဒ်ရေရှုခရစ်အကြောင်းကိုဟောပြောခြင်းအပြင်တင်တို့ကိုမြဲမြံခိုင်ခန့်စေခြင်းကတတ်နိုင်တော်မှုသောအရှင်သစူဒီသာလင်ပညာနှင့်ပြည့်စုံတော်မူသောဘုရားသခင်သည်ယေရှုခရစ်အပြင်ကဘာဆက်ဆက်ဘုန်းကြီးတော်မူစေတည်းအာမင်ယောမဩဝရသပီ